ဆိုကျွန်တော်ဒီနေ့ဝင်ကားမဲ့နှုတ်ကပတ်တော်က prophecy ဖြစ်ပါတယ်။နောက်ဆုံးသောကာလနဲ့ဆိုင်တဲ့ prophet ပြုချက်အထူးသဖြင့် Israel နဲ့ Jerusalem နဲ့ဆိုင်တဲ့ prophet ပြုချက်အထူးသဖြင့်တော့ Israel နိုင်ငံမှာရှိတဲ့ဂျူးလူမျိုးတွေတရက်ပြန်စောက်ချင်တဲ့တတိယဗိမာန်တော်ကိုဘယ်တော့စောင့်မလဲ။ဒီတတိယဗိမာန်တော် ਨੇ ပတ်သက်တဲ့အကြောင်းအရာလေးကိုကျွန်တော်ဒီနေ့မှာရှင်းပြသွားမှာဖြစ်ပါတယ်။ကျွန်တော်ယုံကြည်သူတွေဟာ Israel နိုင်ငံရဲ့တမိုင်းကြောင်းတွေဣသရေလနိုင်ငံနဲ့ပတ်သက်တဲ့ဘ ഹു သုတတွေနဲ့ပတ်သက်ပြီးကျွန်တော်တို့သိပြီးတော့အာမနေဖို့လိုအပ်တယ်။ဘာကြောင့်လဲကျွန်တော်တို့ဣသရေလမဟုတ်ပါဘူး။ကျွန်တော်တို့ကတော့ဒီအသွေးသားအဖြစ်တော့အာဗြဟံမျိုးမဟုတ်ဘူး။ကျွန်တော်တို့ကဂျူးမဟုတ်ဘူး။ဒါပေမဲ့ကျွန်တော်တို့ကတော့ယေရှုခရစ်တော်နဲ့ဆက်ဆိုင်ရင်အာဗြဟံရဲ့အမျိုးအနွယ်ဖြစ်တဲ့အတွက်ဂရိတော်အတိုင်းပဲအမွေခံတဲ့အခါမှာကျွန်တော်တို့တည်ကြပါတယ်။ဒီလောက်လေးနဲ့လုံလောက်ပြီလားမလုံလောက်ပါဘူး။ဘာဖြစ်လို့ကျွန်တော်တို့ဒီ Israel တွေရဲ့တမိုင်းတွေ Israel တွေရဲ့အကြောင်းတွေကိုကျွန်တော်တို့ဖတ်ဖို့လိုတာလေဘ ഹു တုဒ္ဒကြွယ်ဝဖို့လည်းမဟုတ်ပါဘူးတကယ်ချင်းတွေကိုငါပိုသိတယ်နော်ဆိုပြီးတော့လည်းပြောဖို့လည်းမဟုတ်ပါဘူးဒီအကြောင်းအရာတွေကိုကျွန်တော်တို့လေ့လာတဲ့ရည်ရွယ်ချက်ရှိပါတယ်ဒီအရာလေးကိုတော့ဒီနေ့မှာဘာကြောင့်လေ့လာရပါသလဲဆိုတဲ့ဟာကိုလည်းဒီနေ့မှာထည့်ပြီးတော့ပြောသွားမှာဖြစ်ပါတယ်ဘာကြောင့်လဲ Israel နိုင်ငံဟာဘုရားသခင်ဣတရီလလူမျိုးတွေကိုဘုရားသခင်ဟာသူရဲ့တာဦးဖြစ်တယ်လို့ဘုရားကသတ်မှတ်တယ်။တချို့တွေလည်းကျွန်တော်ရှိမှာစာရေးကြတယ်။အဲ့ဒါဘာလဲဆိုတော့ဘုရားကဘာလို့ Israel ကိုမျက်နှာသာပေးတာလဲ။ဘာလို့ဘုရား Israel ကိုကြာတော့ကောင်းကြီးပေးမယ်ပြောပြီးကြံတဲ့လူမျိုးကိုကြာတော့ကောင်းကြီးမပေးရလဲ။ကမ္ဘာမှာဘုရားသခင်ကအရင်ဆုံးအာဒံကိုဖန်ဆင်းတယ်။အာဒံကနေပြီးတော့အာဒံနဲ့ဧဝကဘုရားသခင်ကိုဘုရားသခင်ရဲ့နှုတ်ကပတ်တော်ဘုရားရဲ့စကားကိုနားမထောင်ခြင်းကြောင့်အပြစ်ထဲမှာသူတို့ကြသွားပြီးတော့ဘုရားကအာဒံကနေထပ်ပြီးမွေးလာတဲ့ကာအီနာအာဘီလာအပြင်ထပ်မွေးလာတဲ့ရှေတအဖြစ်ဘုရားသခင်ဟာသူ့ရဲ့မျိုးနွယ်တကူတိဆောက်ခဲ့တယ်။အာရန်ကနေရှေတနေအေနုတ်ကာအီနဲ့မာရီလာရာရဲ့အေနုတ်မသူရှက်လာလာမဲ့နော်အေအထိဘာလုပ်ခဲ့လဲဆိုဘုရားသခင်ဟာသူ့ရဲ့မျိုးရိုး generation တကူတိဆောက်ခဲ့တယ်။နော်အေလက်ထက်လေးယောက်ကရေလွှမ်းမှုချင်းယောက်လာတယ်။နော်အေလက်ထက်မှာလူ၈ယောက်ပဲကယ်တင်ခြင်းရခဲ့တယ်။ကယ်တင်ခြင်းရတယ်ဆိုတာဝိညာဉ်မဟုတ်ပါဘူးခန္ဓာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကြံတဲ့သူတွေအကုန်လုံးဟာရေလွှမ်းမိုးခြင်းမှာပျက်စီးသွားပြီးတော့ဒီလူ၈ယောက်ကတော့အသက်ရှင်နေရတဲ့ကြံခဲ့တယ်။အဲ့ဒီ၈ယောက်ကဘာတူလဲ။နော်အေးနဲ့သူ့ရဲ့သား၃ယောက်။သူနော်အေးနဲ့သူ့ရဲ့မယားနဲ့သား၃ယောက်နဲ့ပြီးွားရင်အဲ့ဒီသား၃ယောက်ရဲ့မယားတွေဖြစ်ပါတယ်။စုစုပေါင်းနော်အေးတို့ဇနီးမောင်နဲ့သူ့သား၃ယောက်ရဲ့ဇနီးမောင်နဲ့သား၃ယောက်ဇနီးမောင်နဲ့၆ဦးနဲ့နော်အေးတို့နော်၂ဦးနဲ့ပေါင်း၈ဦးဒီ၈ဦးပဲကြံခဲ့တယ်။အဲ့ဒီကနေပြီးတော့နော်အေးရဲ့သား၃ယောက်ဟာသူတို့ဒီတင်မောကြီးကဘယ်နေရာမှာတင်ခဲ့လဲဆိုလို့ရှိရင်ဒီ Ararat တောင်မှာတင်ခဲ့အဒီတောင်မှာတင်ခဲ့ပြီးတဲ့အခါမှာဒီ၃ယောက်ကတဆင့်ဘာဖြစ်သွားလဲဆိုလို့ရှိရင်လူမျိုးနွယ်တွေ꿰သွားခဲ့တယ်အဲ့ဒီကနေစပြီးတော့အာသူတို့နေရာအရရက်ကို꿰ပြပြန့်လွင့်လာတယ်လူမျိုးတွေအများကြီး꿰ပြလာတယ်အဲ့ဒီတဲကနေနော်အီသားတဲကနေမှာရှေမဆိုတဲ့ဆိုတော့နော်အီသား၃ယောက်ရှိတယ်ရှေမရယ်ဟာမရယ်ရဖက်ဟာမကနေတော့ခါနန်အမျိုးဆင်းလာတယ်ခါနန်ပြည်မှာရှိတဲ့ခါနနီလူတွေအဲ့ဒါဟာဟာမကနေဆင်းလာခဲ့တယ်။ဒါပေမဲ့ရှေမကနေကြတော့ဘယ်သူဆင်းလာလဲ။ရှေမကနေကြတော့အာဗြဟံဆင်းလာခဲ့တယ်။ရှေမရဲ့ဆယ်ဆက်မြောက်ကအာဗြဟံ။ဖြစ်ချင်တော့ဒီ generation တွေဟာခစ်တွေကြလာတဲ့မြတ်။အာဒံကနေအာဗြဟံနေ့ရဲ့အထိကတက်တန်းဘလောက်ကြာခဲ့လဲဆိုတော့1948ခုနှစ်ကြာခဲ့တယ်။ဘာနဲ့တူလဲဆိုတော့ယေရှုကနေပြီးတော့ဣသရေလလူမျိုးတွေဣသရေလတွေသူတို့နိုင်ငံကိုပြန်ရတဲ့ခုနှစ်နဲ့ကြာချင်းအတူတူကြပါတယ်။အာဒံကနေပြီးတော့အာဗြဟံအထိက1948ကြာခဲ့တယ်လို့ပဲ။နောက်ဆုံးအာဒံဖြစ်တဲ့ယေရှုကနေပြီးတော့ဣသရေလနိုင်ငံပြန်ပေါ်လာတဲ့အချိန်1948ကြာတာအတူတူတိုက်ဆိုင်ပါတယ်။မတော်တဆတိုက်ဆိုင်ခြင်းမဟုတ်ဘဲနဲ့အနာဂတ်မှာဖြစ်လာမယ့်အရာကိုရှေ့မှာတည်းကဘုရားသခင်ဟာ prophecy အနေနဲ့ဘုရားပြုတ်ထားပါတယ်။အာဒံအရင်ကနေ generation အဆက်20ကအာဗြဟံဖြစ်လာတယ်။အာဗြဟံအလဲလေးရောက်ကိုဖျားအာဗြဟံကိုအာဗြဟံကဖျားကိုမသိတော့။အာဗြဟံကဖျားကိုမသိပဲနဲ့အာဗြဟံရဲ့ဖခင်တေရကသူ့ရဲ့တမိုင်းအရာကျမ်းစာထဲမှာမရေးထားဘူး။တေရအကြောင်းအရှိမရေးထားဘူး။ကျမ်းစာထဲမှာတေရကိုတော့မဖော်ပြပါနဲ့။တေရရဲ့တမိုင်းအကြောင်းကိုကြည့်လိုက်တဲ့အခါတေရကနတ်ဖျားတွေကိုကိုးကွယ်တဲ့အဲ့ဒီနတ်ဖျားယုတ်တုတွေများစွာကိုပြုတ်လုတဲ့သူတယောက်ဖြစ်တယ်။သူ့ရဲ့သားအာဗြဟံ။အမေအာဗြဟံကိုတရက်မှာဖျားကရွေးကောက်တယ်ဖျားခေါ်တယ်။တကဘာလုံးမှာရှိတဲ့ဒီတယောက်ပဲအာဗြဟံကိုဖျားရွေးကောက်ပြီးတော့အာဗြဟံကနေစတင်ပြီးဖျားအာဗြဟံကိုပြောတယ်
မင်းကရွေးကောက်တယ်မင်းကလူမျိုးကြီးဖြစ်စေမယ်တကဘာလုံးမှာအသက်ရှင်တဲ့ဘုရားကိုတိတဲ့ generation တွေမရှိတော့အဲ့မှာအာဗြဟံကိုဘုရားအစပြီးစကားလာပြောရတာအဲ့မှာအာဗြဟံကဒီအသက်ရှင်တဲ့ထာဝရဘုရားဖန်ဆင်းရှင်ဘုရားကိုသူပြန်တိခဲ့တယ်အဲ့ဒီအာဗြဟံကနေစပြီးတော့ကဘာမှာရှိတဲ့လူတွေအထဲမှာမှအာဗြဟံသားသမီးမိသားစုတွေဟာဖျားကိုတိတဲ့အမျိုးအနွယ်ဖြစ်လာပြီးတော့အာဗြဟံရဲ့သားဣဇက်ရဲ့သားယာကုပ်နာမည်ကနောက်တစ်မျိုးကတော့ဣသရေလို့ခေါ်တယ်ဖျားကနာမည်ပြောင်းပေးလိုက်တယ်ယာကုပ်ကိုအဲ့ဒီယာကုပ်နာမည်ဣသရေကနေယာကုပ်မှာသား12ယောက်ရှိတယ်ယာကုပ်ရဲ့သား12ယောက်ကနေမှာဘာဖြစ်လာလဲဆိုတော့ဣသရေလူမျိုးဆိုပြီးဖြစ်လာတယ်ဒါကြောင့်ကမ္ဘာမှာဣသရေတွေကိုဖျားကရွေးကောက်တာမဟုတ်ပါဘူးအာဗြဟံကိုရွေးကောက်ခဲ့တာအာဗြဟံရဲ့သားသမီးတွေကဣသရေဖြစ်လာတာအာဗြဟံသားဣဇက်သားယာကုပ်နာမည်နောက်တစ်မျိုးကဣသရေအဲ့ဒီဣသရေမှာသားဗနယောက်ရှိတယ်၁၂ယောက်ရှိတယ်အဲ့ဒီကနေပြီးတော့သူတို့ဟာအဲကုဒုကိုပြောင်းသွားတဲ့နောက်ပိုင်းမှာလူမျိုးတွေဟာအများကြီးများလာရင်းနဲ့ဒီဣသရေလူမျိုးတွေဟာအသက်ရှင်တဲ့ထာဝရဘုရားကိုသိတဲ့ကဘာပေါ်မှာရှိတဲ့လူမျိုးတစ်မျိုးဣသရေလူမျိုးတစ်မျိုးတည်းရပဲအသက်ရှင်တဲ့ထာဝရဘုရားကိုသိတယ်ကျန်တဲ့သူတွေဟာနှစ်ပေါင်းထောင်ချီကြာလာတော့ကြည့်ကြည့်ပါအာဒံကနေအာဗြဟံအထိတောင်မှနှစ်ပေါင်း1948နောက်တဲ့52နှစ်ပေါင်းလိုက်ရင်နှစ်ပေါင်း2000ပဲအတိတ်ဘယ်ကအာဒံကနေအာဗြဟံထိကနှစ်ပေါင်း2000လောက်ကြာတာဒီနှစ်2000ရဲ့အလယ်မှာလူတွေဟာအဲ့ဒီကဘာမှာလဲနတ်ဘုရားတွေများစွာခေတ်စားလာပြီအီဂျစ်မှာဆိုရင်ရဆိုတဲ့ဘုရားကိုကိုးကွယ်တယ်အာအီရဆိုတဲ့ဘုရားဒါနေဘုရားကြီးအဲ့ဒါအာကာသကောင်းကင်ကနေအုပ်ဆိုးတဲ့ဘုရားဒီဘုရားတွေဟာပါဝါကြီးတယ်ဂရိမှာဆိုရင်ဇူတာတို့လိုဘုရားတွေဓမ္မဟောင်းကာလမှာများကြီးပဲကျွန်တော်တို့နာမည်တင်ပြတဲ့ဘုရားနာမည်တွေရှိသလိုနာမည်မတင်ပြတဲ့ဘုရားနာမည်တွေအဲ့တော့လူသားတွေဟာအသက်ရှင်တဲ့ဖန်ဆင်းရှင်ဘုရားကိုသူတို့မသိတော့ဘဲနဲ့ဘုရားသခင်လူစီဖာနဲ့အတူတူကောင်းကင်ကနှင်ထုတ်လိုက်တဲ့ Fallen Angel လို့ခေါ်တဲ့ကောင်းကင်တမန်ပြတ်တွေကိုလူတွေဟာဘာဖြစ်လာလဲဆိုတော့သူတို့ရဲ့ဘုရားအနေနဲ့ကိုးကွယ်လာတော့တယ်သူတို့စီးပွားရေးကိုကောင်းကြီးပေးတဲ့ဘုရားကိုသူတို့ကိုးကွယ်တဲ့ဥမာဘာလဘုရားဆိုရင်သူတို့စီးပွားရေးမှာကောင်းကြီးပေးတယ်စိုက်ပျိုးရေးမှာကောင်းကြီးပေးအဲ့တော့လူတွေကဘာလဘုရားကိုကိုးကွယ်တာတွေဘာလို့ခေါ်တာပေါ့နော်ဘာအဲ့တော့ဘာလဘုရားတို့ဘေလဇေဘူးလဘုရားတို့သူတို့ကကောင်းကင်နဲ့ဘုရားတွေများစွာသူတို့ဟာဤလောကရဲ့ဖျားအနေနဲ့လူတွေရဲ့မျက်စိကိုကွယ်ထားတယ်လူတွေဟာကောင်းကင်ဖျားတွေကိုပဲသူတို့ကတိလာပြီးတော့တတိယကောင်းကင်မှာရှိတဲ့ဖန်ဆင်းရှင်ဖျားကိုသူမသိတော့ဘူးဖန်ဆင်းရှင်ဖျားကလူစီဖာပုံကန့်ခြင်းကြောင့်လူစီဖာနဲ့အတူပါသွားတယ်ဘလောက်ပါလဲကောင်းကင်တမန်၃စုတစုပါသွားတယ်လူစီဖာကိုယ်တိုင်ကောင်းကင်တမန်ပဲအဲ့ဒီလူစီဖာနဲ့အတူကောင်းကင်တမန်၃စုတစုကဖျားသခင်ရှိတဲ့တတိယကောင်းကင်ကနေပြုတ်ကျသွားပြီးတော့သူတို့တွေကအာကာသကောင်းကင်မှာနေတယ်ပြီးတဲ့အခါဒီလောကမှာရှိတဲ့လူတွေရဲ့မျက်စိကိုကွယ်တယ်ဒီမျက်လုံးကိုမကွယ်ဘူးဝိညာဉ်မျက်စိလူတွေရဲ့ဝိညာဉ်ကအသက်ရှင်တဲ့ဘုရားကိုမသိတော့ထာဝရဘုရားကိုမသိတော့ဖန်ဆင်းရှင်ဘုရားကိုမသိတော့ဘဲနဲ့သူတို့ဟာအခြားသောကောင်းကင်နဲ့ဘုရားတွေကိုသာသိပြီးတော့လူသားမျိုးနွယ်တွေဟာဘုရားနဲ့ဝေးသွားအဲ့ထဲမှာဘုရားကအာဗြဟံကိုရွေးကောက်ခြင်းဖြင့်အာဗြဟံရဲ့မျိုးနွယ်ဖြစ်တဲ့ဣသရေလလူမျိုးကတော့ဒီထာဝရဘုရားကိုသူတို့သိကြတယ်ကိုးကွယ်ကြတယ်အဲ့ဒီကနေပြီးဣသရေလလူမျိုးတွေကနှစ်ပေါင်း400လောက်အစာခေါင်းပါပြီးတော့ဣသရေလတွေကအီဂျစ်မှာနှစ်ပေါင်း400လောက်ကျွန်ခံလိုက်ရတဲ့ဘဝမှာဘုရားကိုမသိတော့ထာဝရဘုရားကိုသူတို့မသိတော့အဲ့ဒီခါမှာအဲ့ထာဝရဘုရားဘယ်သူပြန်လာတွေ့ရလဲဆိုတော့မောရှေကိုပြန်လာတွေ့ရတယ်မောရှေကိုထွက်ပြောက်ဝအခန်းကြီး3မှာလာတွေ့ပြီးတော့မီးလောင်တဲ့ခြုံမှာဘုရားအထင်ရှားတယ်မောရှိကိုလာထွေးမောရှိရတယ်အဲ့ဖရားကိုမသိဘူးဟာကိုတော့ဘာလုပ်လဲကျွန်တော်လည်းမသိဘူးနော်ကိုတော့ဖရားသခင်ကငါဖြစ်တဲ့အတိုင်းငါဖြစ်တယ်ဆိုရယ်ဖရားဖြစ်တယ်နာမည်မပြောပြကိုတော့ဘာလုပ်လဲငါမင်းရဲ့ဘိုးဘေးတွေကိုးကွယ်ခဲ့တဲ့အာဗြဟံဣဇက်ယာကုပ်တို့ကိုးကွယ်ခဲ့တဲ့ထာဝရဖရားဖြစ်တယ်အခုအဲ့ဒီထာဝရဖရားမင်းတို့လူမျိုးတွေရဲ့ဖရားဖြစ်တယ်ငါဟာမင်းတို့လူမျိုးတွေတစ်ချိန်ကကိုးကွယ်ခဲ့တဲ့မင်းတို့လူမျိုးတွေနဲ့ဗရိညင်ဖွဲ့ထားတဲ့ဖရားအခုငါလူတွေရဲ့ငိုကြွေးတံတွေကိုငါကြားလို့ငါဆင်းလာတာအခုမင်းသွားပြီးတော့လူတွေကိုပြောရမယ်ထာဝရဖရားကယ်ပြီဆိုပြီးသွားပြောရမယ်အဲ့ခါမှာမောရှေကဣသရေလတွေကိုအီဂျစ်ကနေကယ်ထုတ်ခဲ့တယ်တော်တယ်မှာတင်40ကြားတယ်ပြီးတဲ့ခါမှာခါနန်ပြည်ကိုခေါ်သွားခဲ့အဲ့ဒီခါနန်ပြည်ဆိုတာအာဗြဟံကိုဘုရားသခင်ကအပိုင်ပေးမယ်လို့ဂရိပေးထားတဲ့ပြည်ဣသရေလနိုင်ငံလို့မခေါ်ဘူးခါနန်ပြည်လို့ခေါ်တယ်နိုးနဲ့ပြားရည်စီးတဲ့ပြည်အဲ့ဒီပြည်မှာဘယ်သူတွေနေလဲခါနနိလူတွေနေတယ်ယေဘူးတိလူတွေနေတယ်ဟိတ်တိလူတွေနေတယ်တပါးမျိုးသားတွေနေတယ်ဒီကောင်းကင်နဲ့ဘုရားတွေကိုကိုးကွယ်တဲ့လူမျိုးတွေနေတယ်
အဲ့ဒါဘုရားဣသရေလတွေကိုအီဂျစ်ကနေကဲထုတ်ပြီးအာဗြဟံကိုဂတိပေးတဲ့ပြည်ဖြစ်တဲ့ခါနန်ပြည်မှာဘုရားကဣသရေလတွေကိုအပိုင်ပေးလိုက်တယ်အဲ့မှာယောရှုအဖေဝင်သိမ်းပြီးတော့ခါနန်ပြည်ကိုသူတို့ရောက်လာအဲ့ဒီမှာရှိတဲ့မြို့တော်နာမည်တစ်ခုရှိတယ်အဲ့မြို့နာမည်ကိုယေရုရှလင်လို့ခေါ်တယ်အဲ့ဒီယေရုရှလင်ဟာထူးဆန်းတယ်အရင်တော့ယေရုရှလင်လို့မခေါ်ဘူးကမ္ဘာဦးကျမ်းမှာယေရုရှလင်လို့မခေါ်ဘူးထွန်းမြောက်ဘာကျမ်းမှာယေရုရှလင်လို့မခေါ်ဘူးယေရုရှလင်ဆိုတဲ့နာမည်ဟောအရင်တော့မတွေ့ရနာမည်တခြားနာမည်ခေါ်ကြတယ်အဲ့ဒီနေရာကအာဗြဟံနဲ့ဖယားနဲ့ဗတိန်ညင်ပြုတ်ခဲ့တဲ့နေရာအာဗြဟံဖယားသခင်ကိုကိုးကွယ်ခဲ့တဲ့နေရာဣဇက်ဖယားကိုကိုးကွယ်ခဲ့တဲ့နေရာယာကုပ်နဲ့ဖယားနဲ့တွေ့ခဲ့တဲ့နေရာအဲ့ဒီနေရာကထူးဆန်းတယ်ဘုရားသခင်ဟာအဲ့ဒီနေရာနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီနေ့ရှင်းပြမှာဒါပဲဖြစ်ပါတယ်အဲ့ဒီနေရာနဲ့ပတ်သက်ပြီးတော့နောက်ဆုံးသောကာလမှာရေးကြည့်တယ်ကျွန်တော်ယေရုရှလင်ရဲ့တတိယဗိမ္မာန်တော်အကြောင်းရှင်းမယ်ဆိုရင်အဲ့ဒီနေရာအကြောင်းကိုကဘာဦးစားအနေအရေးကြီးကြောင်းမရှင်းပြလို့လုံးဝမရဘူးဆိုတော့အဲ့ဒီနေရာကတရက်ယေရှုခရစ်တော်နှစ်တထောင်ကာလမှာပြန်လာပြီးအုပ်ဆိုးမဲ့နေရာဖြစ်တယ်။ဘာလို့ယေရှုကတခြားနေရာမရွေးတာလဲ။ရန်ကုန်ကိုဘာလို့မရွေးရလဲ။ကွာလာလမ်ပူကိုဘာလို့မရွေးရလဲ။နယူးယောက်ကိုဘာလို့မရွေးရလဲ။ကျွန်တော်တို့လည်းဖျားချစ်တဲ့သူတွေရှိပါတယ်ဒီဘက်ဒီမှာဒါပေမဲ့ဖျားကယေရုရှလင်ကိုပဲရွေးမှာ။ဘာလို့လဲ။ယေရုရှလင်ဟာတိတ်ထူးဆန်းပါတယ်။ဣသရေလနိုင်ငံဟာတိတ်ထူးဆန်းပါတယ်။ယေရုရှလင်ဟာတိတ်ထူးဆန်းတယ်။ဒီအကြောင်းအရာကိုအသေးစိတ်ကျွန်တော်မရှင်းခင်ပါ။ဣသရေလနိုင်ငံဒီယေရုရှလင်ဟာဘေးကနေစခဲ့လေ။ကဘာဦးစားမှာဘုရားသခင်ဟာအာဒံနဲ့အေဝါကိုထားခဲ့တဲ့နေရာဖန်ဆင်းခါစားမှာထားတဲ့နေရာအေဒင်ဥယျင်ဆိုတဲ့နေရာဒီတစ်ချိန်ကယေရုရှလင်ဖြစ်ပါတယ်ဒါကိုယုံချင်းယုံမယုံချင်းနေဘာလို့လဲဆိုတော့ညင်းလို့ရတယ်ဘာကြောင့်လဲဆိုတော့ကျမ်းစာအုပ်ထဲမှာမပါလို့ဒါကိုညင်းပိုင်ခွင့်ရှိပါတယ်ဒါပေမဲ့ထူးဆန်းတာတစ်ခုကတော့နောက်ဆုံးသောကာလပြီးတဲ့နောက်ပိုင်းကောင်းကင်တဲ့မြေကြီးတဲ့ဒီမြေကြီးကိုဘုရားက renovate လုပ်လိုက်တဲ့အချိန်မှာရှင်ပေတုဩဝါဒစာဆောင်အရာဒီမြေကြီးကိုဘုရားမီးနဲ့ဖာလုပ်လိုက်မယ်ဆိုတော့ပြန်ပြီးတော့အစ်စ်တဖန်ပြန်ပြောင်းပြီးတော့ renovate လုပ်လိုက်မယ်အဲ့ဒီဒီမြေကြီးဟာဘာဖြစ်လာမလဲဆိုလို့ရှိရင်မြေကြီးအစ်စ်ဖြစ်ပြောင်းသွားမယ်အဲ့လိုပြောလို့ရှေးလောကတက်ကြီးကမြေကြီးကကွယ်ပြောက်ပြီးအစ်စ်ပေါ်လာမယ်ဆိုတော့အတိတ်ပဲကဒီမြေကြီးကမီးလောင်ပြီးကောင်းကင်ကနေမြေကြီးလုံးအစ်စ်ရောက်လာမှာမဟုတ်ဘူးဒီမြေကြီးကိုဘုရားက renovate လုပ်လိုက်တာ heaven and earth shall pass away တဲ့ကောင်းကင်နဲ့မြေကြီးမတီတော်လဲငါစကားတီမယ်ဆိုတဲ့အခါမှာအဲ့ဒီကောင်းကင်နဲ့မြေကြီးလို့ပြောတဲ့အခါမှာမတီတော်လဲဆိုတဲ့အရာကသူကလုံးဝဖျားကဖျက်စီးခွေပြောက်လိုက်ခြင်းမဟုတ်ဘဲနဲ့ဖျားသခင်ကပြန်ပြီးတော့ renew ပြန်လုပ်ခြင်းလို့အထိပ္ပယ်ရပါတယ်မူရင်းအထိပ္ပယ်မှာအဲ့တော့ဒီမြေကြီးဟာပြန်ပြီး renew လုပ်လိုက်မယ်အဲ့ဒီ renew လုပ်တဲ့ကာလထာဝရကာလမှာလဲကျွန်တော်တို့ကကောင်းကင်ဘုံမှာမနေပါဘူးကောင်းကင်ဘုံကမြေကြီးပေါ်ဆင်းလာပါအဲ့ဒီမြေကြီးကအခုဒီမြေကြီးပဲဒါပေမဲ့ဒီမြေကြီးကိုဘုရားအစ်စ်ပြန်လုပ်လိုက်မှာအဲ့ဒီမြေကြီးက born again ပြန်ဖြစ်လာမယ် hallelujah အဒီမြေကြီးပေါ်မှာယေရုရှလင်ကောင်းကင်ကယေရုရှလင်မြို့တစ်ကြီးကဒီမြေကြီးပေါ်ကျလာမယ်အဲ့ဒီယေရုရှလင်မြို့တစ်ကိုလည်းဘုရားသခင်ကဘယ်လိုခေါ်လဲဆိုလို့ရှိရင်ကျမ်းစာထဲမှာငါရဲ့ပရတိတုဥယင်လို့ခေါ်တယ်အာမင်ပရတိတုဥယင်အဲ့ဒီနေရာကိုလည်းဘုရားသခင်နောက်ဆုံးတော့ဥယျင်လို့ပဲနာမည်ပြန်ပေးတယ်ဒီယေရုရှလင်ကြီးကလည်းဘုရားသခင်ဥယျင်အနေနဲ့ပဲနာမည်ပြန်ပေးတယ်ဒါကြောင့်ကဘာဦးအစမှတော့လည်းအဲ့ဒီနေရာကိုဘုရားသခင်ကအေဒင်အရက်ဆိုတဲ့ဘုရားသခင်ရဲ့မျက်မှောက်တော်ဘုရားရဲ့ present ရှိတဲ့နေရာအေဒင်အဲ့ဒီနေရာလည်းဥယျင်ပါပဲအဲ့နေရာမှာဘုရားအာဒံနဲ့အေဝါကိုထားခဲ့တယ်ဖန်ဆင်းတယ်အဲ့မှာထားတယ်မဲအဲ့ဒီနေရာကပိုကျဲတဲ့အတွက်အခုကျွန်တော်တို့သိတဲ့ Israel လောက်ပဲရှိတာမဟုတ်သူက whole back middle east တောက်လျှောက်ထိကျဲတယ်တူရကီဘတ်ချမ်းတီလဲကျေနိုင်တယ်ဟိုဘတ်အီရက်ဘတ်ချမ်းတီလဲကျေနိုင်မယ်ဒါကြောင့်လေလူတွေကအငင်းခုန်ဖြစ်တယ်မဖြစ်နိုင်ဘူးအေဒင်ဥယင်ကအီရက်ဘတ်မှာဖြစ်လောက်တယ်အေဒင်ဥယင်ကတူရကီဘတ်မှာဖြစ်လောက်တယ်အချို့ဆိုပိုဆိုးတယ်ကျွန်တော်တို့တရုတ်ဆရာတယောက်ကတော့ဘာလို့ပြောဆိုအေဒင်ဥယင်ကတဲ့သူအားတဲ့တိဘက်မှာရှိတာဟာပိုဆိုးသွားတယုတ်ကဖွင့်ပြလိုက်တာတရုတ်ပြည်ရောက်သွားတယ်အေဒင်ဥယင်မှာနော်မြန်မာကဖွင့်ပြလိုက်ရင်မြန်မာပြည်ရောက်သွားနိုင်တယ်ဒါပေမဲ့ကျွန်တော်တို့ကဘပလီကေအရာအေဒင်ဥယင်ဒီ prophetic ပုံရိပ်အရာအေဒင်ဥယင်ဒီယေရုရှလင်နေရာပဲဖြစ်ရမယ်။အေဒင်ဥယျင်မှာအာရန်နဲ့အေဝါကတ်ဖြစ်တဲ့ချိန်ချင်းအမင်္ဂလာဖြစ်တဲ့အဲ့ဒီအေဒင်ဥယျင်မှာသင်္ဘောတဖန်ပင်ရှိတယ်။အဲ့မှာအရွက်ချုပ်ဝင်တယ်။ယေရှုကြွလာတဲ့ကာလလေယေရှုကသင်္ဘောတဖန်ပင်ကိုအမင်္ဂလာဖြစ်စေလို့ချိန်လိုက်တယ်။ဒါ prophetic picture ဖြစ်တယ်။ prophetic picture ။နောက်တဖန်မင်းအသီးမသီးတဲ့အတွက်မင်းနောက်တစ်ခါမှာအသက်မရှင်တဲ့ဆိုပြီးတော့တခါတည်းအမိန့်ပေးလိုက်တယ်ချိန်လိုက်တယ်အမြင့်ကနေစပြီးတော့သွေးချောက်သွားတယ်။ဒီဟာ prophetic picture ပါ။အေရင်ဥယျာဉ်ထဲမှာရှိတဲ့အရာတွေနဲ့ယေရုရှလင်မှာရှိတဲ့အရာတွေဟာ prophetic picture အနေနဲ့တူတဲ့အရာတွေအများကြီးရှိတယ်။
မကျွန်တော်ဒီနေ့ဝင်ကားကျင်တာအဲ့အပိုင်းတွေအများကြီးမသွားပါဘူးဟိုအေရင်ဥယင်ယေရုရှလင်အဲ့ဒါတွေကအရင်တော့ကျွန်တော်သင်ခဲ့ပြီကျွန်တော်ဒီနေ့အဓိကဝင်ကားကျင်တဲ့အပိုင်းကတော့တတိယဗိမာန်တော်အစ္စရေးနိုင်ငံမှာပြန်ပြီးတော့တည်ဆောက်မယ်ယေရုရှလင်မှာပြန်ပြီးတည်ဆောက်မယ်တတိယဗိမာန်တော်အကြောင်းပါဗျာဒိတ်အခန်းကြီး7အခန်းငယ်ဘယ်လောက်ကိုကြည့်မလဲဆိုလို့ရှိရင်ဗျာဒိတ်အခန်းကြီး7အခန်းငယ်1နဲ့2ကိုဖတ်စေချင်တယ်ဗျာဒိတ်7အခန်းငယ်1နဲ့2ပါတပံလန်တန်နဲ့တူသောကျူပင်တစ်လုံးကိုငါအားပေး၍ငါ့ကိုပြောဆိုသည်ကထလော့ဖျားသခင်ဤဗိမာန်တော်နှင့်ရစ်ပလင်ကိုတိုင်းလော့ဗိမာန်တော်၌ကိုးကွယ်သောသူတို့ကိုလည်းရေထွက်လော့ဗိမာန်တော်တတိုင်းကိုမတိုင်းနှင့်ပယ်ထားလော့တပားမျိုးသားတို့၌အပ်ပေးပြီသူတို့သည်တန်ရှင်းသောမျိုးတော်ကိုလ42လပတ်လုံးနင်းကြလိမ့်မည်ငါဤတတ်သိခံနှစ်ပါးကိုငါအခွင့်ပေးမည်သူတို့သည်ရှော်တေအဝတ်ကိုဝတ်လျက်အရက်1260ပတ်လုံးပရောဖက်ပြုကြလိမ့်မည်ဒီမှာဗာတွေ့ရလေဆိုလို့ရှိရင်တတိခံနှစ်ပါးရောက်လာတဲ့အချိန်မှာပရောဖက်တွေပြုမယ်တကိုးတွေပြမယ်အဲ့ကာလမှာဘာရှိတာကိုတွေ့ရလဲဆိုတော့တန်ရှင်းသောအယက်ဆိုတာယေရုရှလင်ကိုပြောတာ Holy Land ယေရုရှလင်အဲ့ဒီယေရုရှလင်မှာဘာရှိတာကိုမြင်ရလဲဆိုတော့အခန်းငယ်1နဲ့2အရာယေရုရှလင်မှာဗိမာန်တော်ပြန်ဆောက်ထားတာကိုတွေ့ရတယ်အခုလက်ရှိမှာယေရုရှလင်မှာဗိမာန်တော်မရှိဘူးအခုလက်ရှိမှာရှိတာ Islamic Mosque ဖြစ်တဲ့ဒီဘလီဖြစ်တဲ့Dome of the Rock နဲ့ Al Aqsa Mosque ဆိုရဲဒီအစ္စလမ်ဘုရားရှိခိုးကျောင်းနှစ်ခုပဲရှိဂျူးတွေရဲ့ဗိမာန်တော့မရှိဘူး။အဲ့မဲ့ကျမ်းစာအရာဗျာဒိတ်7အရာယေရုရှလင်မှာဗိမာန်တော့ပြန်ရှိနေ။အတိတ်ဘယ်ကဘေးဒဏ်ကြီး9နှစ်ရဲ့ဒီမှာဘယ်လောက်ကြာလဲပြောလဲဆိုတော့42လဆိုတာ3နှစ်ခွဲ။1260ဆိုတာလည်း3နှစ်ခွဲပဲ။ Prophetic Calendar ရတနှစ်မှာ360နဲ့သူတို့တွက်တယ်ဒီမှာ365နဲ့မဟုတ်ပဲ။အဲ့ဒီအရာဘလောက်ရှိလဲဆိုလို့ရှိရင်3နှစ်ခွဲရှိအဒီ3နှစ်ခွဲသည်အန်တီခရစ်ကဒီဗိမာန်တော်စောက်ပြီးမှရောက်လာတာဗိမာန်တော်စောက်ပြီးတဲ့ဗိမာန်တော်ရှိနေတဲ့နေရာကိုအန်တီခရစ်လာတိုက်တာဖြစ်တဲ့အတွက်အန်တီခရစ်ရဲ့ခစ်ကဘလောက်ပဲကြာမလဲဆိုတော့3နှစ်ခွဲပဲကြာမယ်ဒါဆိုအန်တီခရစ်ကယေရုရှလင်ဗိမာန်တော်စောက်ပြီးမှဣသရေလမှာလာပြီးတော့တတ်သိခံနှစ်ပါးကိုသူတတ်တယ်သူရောက်လာတာဖြစ်တဲ့အတွက်အတိတ်ပဲပါဆိုတော့ယေရုရှလင်ဗိမာန်တော်စောက်တဲ့အပိုင်းကဘေးဒဏ်ကြီး9နှစ်ရဲ့ပထမ3နှစ်ခွဲမှာရှိမယ်။ Antichrist ကဘေးဒဏ်ကြီး9နှစ်ရဲ့နောက်ဆုံး3နှစ်ခွဲမှာအဲ့ဒီယေရုရှလင်ကနေသူအုပ်ဆိုးမယ်။နောက်ဆုံး3နှစ်ခွဲမှာ။ဒါဟာဗျာဒိတ်17ဗျာဒိတ်12ဗျာဒိတ်13ကိုဖတ်ရင်တွေ့ရတယ်။ဗျာဒိတ်17မှာပထမ3နှစ်ခွဲမှာဘာရှိနေလဲဆိုတော့ယေရုရှလင်မှာဗိမာန်တော်ရှိတယ်။တကယ်လို့များကျွန်တော်အားလုံးဘေးဒဏ်ကြီးကာလရောက်ပြီလားတချို့ကရောက်ပြီဆိုပြီးတော့လိမ့်ပြောနေတယ်။တနစ်နေလဲမနစ်တည်းရောက်တယ်ရောတနစ်တည်းရောက်ပြီ။နော်ဘေးဘက်ဘေးဒဏ်ကြီးတကယ်ရောက်ရင်ယေရုရှလင်မှာဗိမာန်တော်ရှိပြီ။အဲကြောင့်နောက်ဆုံးသောကာလတကယ်ရောက်မရောက်အဖြေကယေရုရှလင်ဗိမာန်တော်မှာယေရုရှလင်မှာဗိမာန်တော်စောက်ဖို့နီးပြီလားအဖြေ။နောက်တစ်ခုကယေရုရှလင်မှာဗိမာန်တော်တကယ်စောက်ရင်တကယ်ရောက်သွားပြီ။အဲဒါဆိုရင်တော့ကျင်းသေးတယ်။ဟာအသင်မျက်စိအရှိမယေရုရှလင်ဗိမာန်တော်ကြီးတကယ်စောက်နေပြီဆိုရင်တော့ကျွန်တော်တို့ချီဆောင်ခြင်းကြံခဲ့တာပဲဖြစ်လို့။နော်ဒါပေမဲ့လည်းကျွန်တော်အားပေးခြင်းနဲ့ယေရုရှလင်ဗိမာန်တော်ကြီးမစောက်ခင်ချီဆောင်ခြင်းပါသွားပါစေ။ကျွန်တော်တို့ဒီလိုယုံတယ်ဘေးဒဏ်ကြီးမတိုင်ခင်ဖျားသခင်ဒီ9နှစ်အချို့ကဘေးဒဏ်ကြီး9နှစ်ရဲ့အလယ်မှာမှချီဆောင်မယ်လို့ယုံတယ်။အချို့ကဘေးဒဏ်ကြီး9နှစ်မတိုင်ခင်မှချီမယ်လို့ယုံတယ်။အဆုံးမှချီမယ်လို့ယုံတဲ့သူကလည်းရှိသေးတယ်။အဆုံးမှတော့သူကချီပြီးဘေးသွားမလို့လည်းမသိဘူး။ယေရှုတော်ပြန်ဆင်းပြီ။နော်သူကတော့ကောင်းကင်မှာဘာသွားလို့မှလည်းမသိဘူး။အယေရှုကဘေးဒဏ်ကြီးမတိုင်ခင်ချီမယ်လို့ကျွန်တော်တို့ယုံရတဲ့အကြောင်းရင်းကတော့ဗျာဒိတ်အခန်းကြီး3ပြီးတဲ့နောက်မှာအသင်းတော်အကြောင်းကိုမရေးထားတော့ဘာလို့ဆိုအဲ့မှာဘေးဒဏ်ကြီးရောက်ပြီဗျာဒိတ်1နဲ့3မှာပဲအသင်းတော်9ပါးအကြောင်းရေးတယ်အသင်းတော်ကာလအကြောင်းကိုဗျာဒိတ်1နဲ့3မှာရေးပြီဗျာဒိတ်4မှာအသင်းတော်အကြောင်းမရေးတော့ဘုရားသခင်ကကောင်းကင်ကိုတက်လို့ဆိုပြီးတော့စပြီး prophetic ပုံရိပ်အနေနဲ့ယောဟန်ကိုကောင်းကင်မှာရှိတဲ့အရာတွေကိုပြတယ်မြေကြီးမှာဖြစ်မဲ့အရာတွေပြအဲ့ဒါအားလုံးကဘေးဒဏ်ကြီး9နှစ်ရဲ့အကြောင်းကောင်းကင်မှာ9နှစ်မြေကြီးမှာ9နှစ်အဲ့ဒီအတော်အတွင်းမှာဘာမတွေ့ရတော့ဘူးလဲဆိုလို့ရှင် church ကိုမတွေ့ရတော့အဲ့မဲ့ church ကိုဘေးချိန်မှာစတွေ့ရလို့ဆိုဘေးဒဏ်ကြီး17အငယ်18လောက်မှာကောင်းကင်မှာစုပြီးတာကိုတွေ့ရတယ်အတိတ်ဘယ်က church ကဘေးဒဏ်ကြီးအလယ်မှာတချို့ကဓာကြောင်ရောက်လာမယ်လို့ထင်တယ်ဒါပေမဲ့ဘေးဒဏ်ကြီးမတိုင်ခင်တည်းကရောက်သွားမယ်ဆိုတာလည်းဖြစ်နိုင်တယ်အာမင်ဒါကြောင့်ဘေးဒဏ်ကြီး9နှစ်ကဘေးချိန်မှာစပြီဆိုတော့သင်သိနိုင်လေဆိုလို့ရှိရင်ယေရုရှလင်မှာဗိမာန်တော်တကယ်ဆောက်ပြီဆိုတော့ဘေးဒဏ်ကြီး9နှစ်တည်းဝင်သွားပြီဆိုတော့သိရတယ်။ဒါပေမဲ့ तू ဖြည်းဖြည်းစီဆောက်မှာမဟုတ်ပါဘူး။เนาะဖြည်းဖြည်းစီတလွာချင်းစီဆောက်မှာမဟုတ်ပါဘူး။ तू ကတော့တခါတည်းဝုန်းနေတိုင်းကနေဆောက်မှာ။ဘာလို့ဆို तू ကဆောက်ဖို့အတွက် ready ပဲ။ဒါဆိုကျွန်တော်အားလုံးဘာအကြောင်းယေရုရှလင်နဲ့ယေရုရှလင်မှာရှိတဲ့တတိယဗိမာန်တော်ပြန်ဆောက်မယ့်အကြောင်းကိုလေ့လာဖို့လိုတယ်လေဆိုလို့ရှိရင်
နောက်ဆုံးသောကာလရဲ့ prophecy အကြောင်းတွေကိုလေ့လာတဲ့သူတယောက်အနေနဲ့ဒီအရာကိုကျွန်တော်တို့ဟာမသိထားလို့လုံးဝမရပါဘူးယေရုရှလင်မှာတတိယဗိမာန်တော်စောက်တိုင်းနောက်ဆုံးသောကာလရောက်ပြီဆိုရင်အဲ့လိုဘလိုင်းကြီးယုံတာထက်အကြောင်းရင်းတွေကိုကျွန်တော်သိဖို့လိုပါတယ်ဒါကြောင့်ယေရုရှလင်မှာတတိယဗိမာန်တော်ဂျူးတွေရဲ့ဗိမာန်တော်ပြန်စောက်ပြီဆိုရင်နောက်ဆုံးသောကာလရောက်ပြီအခုလဲတို့ကတကယ်စောက်တော့မှာအခုလဲတို့ကအယံကိုအားခဲထားကြပြီအဲ့ဒီ timing လေးတွေကိုကျွန်တော်ဒီနေ့ပါရေတွက်ပြခြင်းတယ်အဲ့တော့အဲ့ဒီအရာလေးကိုအရင်မတွက်ခင်ပါယေရုရှလင်ဟာဘယ်နေရာမှာရှိလဲဆိုတဲ့အရာလေးကိုအရင်ဆုံးကျွန်တော်ပြောပြခြင်းတယ်ယေရုရှလင်ကအခုဒီ Israel နိုင်ငံမှာရှိပါတယ်အဲ့တော့အဲ့ဒီယေရုရှလင်ကိုဒီမှာယေဇကျေလအခန်းကြီး5အခန်းငယ်5မှာဘာရေးလဲဆိုရင်အားလုံးအထူးထူဖတ်ကြည့်ရအောင်ယေဇကျေလအခန်းကြီး5အခန်းငယ်5မှာအရှင်တပန်အရှင်ထာဝရဘုရားမိန်တော်မူသည်ကဤပုံသည်ယေရုရှလင်မြို့ဖြစ်၏မကျွန်တော်လိုပဲပေါ့နော်ဤပုံသည်ယေရုရှလင်မြို့ဖြစ်ဤပုံကျမ်းစာထဲမှာတော့အဲ့ပုံမပါဘူးပတ်လည်၌ရှိသောတိုင်းပြည်များတို့အလယ်မှာထိုမြို့ကိုငါထားမည်ငါထား၍ပတ်လည်မှာရှိတဲ့တိုင်းပြည်တွေရဲ့ဘယ်မှာထားမလဲဆိုလို့ရှိရင်အလယ်မှာထိုမြို့ကိုငါထားမယ်ယေရုရှလင်ဟာကမ္ဘာရဲ့အလယ်ဘဟုဖြစ်တယ်ဒါပေမဲ့တချို့သောပညာရှင်တွေရေတွက်တဲ့အခါမှာတော့ကမ္ဘာရဲ့အလယ်ဘဟုဟာတာကီမှာရှိတယ်တူရကီမှာရှိတယ်လို့ယုံကြတယ်ဒီ Mount Ararat ဆိုတဲ့တောင်မှာတောင်ဟာရေကမ္ဘာရဲ့အလယ်ဘဟုဖြစ်မယ်လို့သူတို့ရေတွက်ကြတယ်အဲ့ဒီတောင်နဲ့ယေရုရှလင်ကဘယ်လောက်ဝေးတယ်ဆိုတော့မိုင်950ပဲဝေးတယ်အဲ့တော့အဲ့ဒီနာတဝိုက်ဒီကမ္ဘာရဲ့အလယ်ဘဟုဒါပေမဲ့ကျမ်းစာအရကမ္ဘာရဲ့အလယ်ဘဟုဒီကျွန်တော်တို့ယုံတာတော့ယေရုရှလင်မြို့ဒီကမ္ဘာရဲ့အလယ်စင်တာဖြစ်ပါတယ်နောက်တစ်ခုယေဇကျေလ38အငယ်12သူတို့ဥစ္စာကိုလူရဲ့တင်သွားတင်းယူမည်အရင်စိတ်ညံ၍ယခုလူနေသောအရတ်တို့ကို၎င်းလူမျိုးတဲကစုဝေးစေသဖြင့်တရိတ်ဆန်များနှင့်ဥစ္စာများကိုယူတတ်၍ပြည်အလယ်၌နေသောသူတို့ကို၎င်းတိုက်မည်ဟုကြံစီလိုက်မည်ပြည်အလယ်၌နေသောအော်ယေရုရှလင်ကဘာမှရှိလဲဆိုလို့ရှိရင်အစ္စရေးနိုင်ငံဒီကမ္ဘာရဲ့အလယ်ဘဟုယေရုရှလင်ဒီကမ္ဘာရဲ့အလယ်ဘဟုအစ္စရေးရဲ့အလယ်ဘဟုအဲ့ဒီအလယ်မှာရှိတယ်ဆိုပြီးတော့ဒါကျွန်တော်တို့ယုံရတယ်ပြည်အလယ်၌နေသောသူတို့ကို၎င်းတိုက်မည်ဟုကြံစီလိုက်မည်တဲ့နော်အစ္စရေးနိုင်ငံသားတွေကိုဒါဂောဂနဲ့မာဂောဂဆိုတဲ့ဒါအီရန်နဲ့ Middle East နဲ့ African မြောက်ပိုင်းနိုင်ငံတွေကနေပြီးတော့ပူးပေါင်းပြီးတော့အစ္စရေးကိုစစ်ချီလာမယ်စစ်ပွဲပါဒါနောက်ဆုံးသောကာလမှာဖြစ်မယ်အာမေဂဒုံမဟုတ်ဘူးဒါဘေးဒဏ်ကြီး9နှစ်ရဲ့ထိတ်မှာဖြစ်မယ်လို့ယူဆရတဲ့စစ်ပွဲမှာဘယ်သူတွေရှိလာတိုက်မလဲဆိုတော့ယေရုရှလင်မြို့သားတွေကိုစစ်လာတိုက်ကြလိမ့်မယ်သူတို့အဒီမှာဘာတွေ့ရပြီလဲယေရုရှလင်ဒီကဘာရဲ့အလယ်ဘဟုမှာရှိတယ်ဒီအဒီအရာလေးကိုကျွန်တော်ဒီနေရာမှာပုံလေးဆွဲပြထားတယ်ဒီအရာဒီနှစ်အရာချုပ်အခန်းကြီး6အခန်းငယ်6မှာပါတဲ့အရာလေးအထိတ်ပဲဖြစ်ပါတယ်ရာဇဝင်ချုပ်ဒုတိယဆောင်အခန်းကြီး6အခန်းငယ်6ကိုအားလုံးအတူတူကြည့်ပြီးပါရာဇဝင်ချုပ်ဒုတိယဆောင်အခန်းကြီး6အခန်းငယ်6အားလုံးတို့ဖတ်ကြည့်အောင်ရှင်ဘုရင်ကလည်းထာဝရဘုရား၏ဗျာဒိတ်တော်စကားဟူမူကငါဤလူဣတရေလအမျိုးသားတို့ကိုအဲဂုတုပြည်မှနှုတ်ဆောင်သောနေကစား၍ငါနာမတီးရာအိမ်ကိုစောက်စေခြင်းငှာဣတရေလခရိုင်များတို့တွင်မြို့တစုံတစ်မြို့ကိုငါမရွေးငါဤလူဣတရေလအမျိုးသားတို့ကိုအုပ်ဆိုးရသောသူကိုလည်းငါမရွေးသေးယခုမူကားငါနာမတီးရာယေရုရှလင်မြို့ကို၎င်းငါဤလူဣတရေလအမျိုးသားတို့ကိုအုပ်ဆိုးစေခြင်းကဒါဝိဒ်ကို၎င်းငါရွေးပြီဟုခမဲတော်ဒါဝိဒ်အားဗျာဒိတ်တော်ရှိသည့်အတိုင်းပြုတော်မူသောဣတရေလအမျိုး၏ဖျားသခင်ထာဝရဖျားသည်မင်္ဂလာရှိတော်မူစေတည်းဒီမှာဘလို့ရေးလဲဆိုရင်ငါနာမတီးရယေရုရှလင်မြို့ကို၎င်းအဲဆိုယေရုရှလင်မှာဘာတီးလဲဖျားငါရဲ့နာမတီးတယ်။အော်ဖျားနာမကိုခေါ်ပြီးဆုတောင်းလို့လားမဟုတ်ဘူး။ဖျားနာမကိုခေါ်ပြီးဆုတောင်းနေရာတိုင်းမှာတောင်းတယ်။အတိတ်ဘယ်ကဘလောက်တောင်ထူးဆန်းလဲဆိုတော့ယေရုရှလင်မြို့ရဲ့မြေပုံကိုကဖျားနာမရေးထားတယ်။ဒီစလုံးလေးဒီစလုံးလေးကဟိဘရူးအခရမှာဘာစလုံးလို့ခေါ်လဲဆိုလို့ရှိရင်ကျွန်တော်ဒီလိုမျိုးလေးဒီအလယ်မှာရေးပြဒါဟိဘရူးအခရမှာဒီတိုင်းလေးအဲ့ဒါကိုဒီဘက်ချမ်းမှာသူကအသေးသေးလေးအဆက်ကလေးတင်ဘာလို့ခေါ်လဲဆိုတော့ရှင်းလို့ခေါ်တယ်ရှင်းရှင်းဆိုတာဒီအဆက်ကလေးကဒီဘက်မှာခေါ်ရင်ရှင်းတကယ်လို့ဒီအဆက်ကလေးကဒီဘက်ရောက်သွားရင်
ဒီဘက်ရောက်သွားရင်သူဘာလို့ခေါ်လဲဆိုတော့စင်းလို့ခေါ်တယ်ကျွန်တော်အဲအကြောင်းလေးကိုရှင်းပြမယ်ဒီဘက်ချမ်းမှာအဆက်ကလေးရှိရင်ရှင်းဒီဘက်အချမ်းမှာအဆက်ကလေးရှိရင်စင်းအထူးဆန်းတာတစ်ခုကယေရုရှလင်ရဲ့မြို့ပုံစံကဂျိုင်ဝမ်း၃ခုရှိတယ်ဒီဂျိုင်ဝမ်းကိုကေတုံဂျိုင်ဝမ်းလို့ခေါ်တယ်ဒါဂျိုင်ဝမ်းပြီးရင်ဒီအလဲအချိုင်ဝမ်းတို့ကြာကျွန်တော်ကတော့ဒီမှာအလဲချိုင်ဝမ်း central ချိုင်ဝမ်းလို့ပဲခေါ်တယ်သူတို့အခြားခေါ်တာရှိပါတယ်နောက်တဲ့ဒီချိုင်ဝမ်းဒီဘက်ချမ်းကချိုင်ဝမ်းတို့ဘာလို့ခေါ်လဲဆိုတော့ဟိနုံချိုင်ဝမ်းလို့ခေါ်တယ်ချိုင်ဝမ်း၃ခုရှိတယ်အဲ့ဒီချိုင်ဝမ်း၃ခုအပြင်ယေရုရှလင်မှာပါရှိတယ်ဆိုတော့တောင်၃တောင်ရှိတယ်တောင်တစ်ခုကဇီအုန်တောင်လို့ခေါ်တယ်နောက်တောင်တစ်ခုကတော့အော်ဖီလာတောင်လို့ခေါ်တယ်နောက်တောင်တစ်ခုကတော့မောရီတောင်လို့ခေါ်တယ်မော်ရီတောင်ဆိုအားလုံးသိတယ်ကမ္ဘာဦးကျမ်း20နှစ်မှာအာဗြဟံကအိဇက်ကိုရစ်ပူဇော်ခဲ့တဲ့နေရာအဲ့ဒါမော်ရီတောင်ပဲဇီအုန်တောင်ဆိုတာဒါဝိရဲ့မြို့ရှိတဲ့နေရာအော်ဖီလာတောင်ဆိုတာကအော်ဖီလာတောင်ဆိုတာကယေရှုကမျက်စိမမြင်တဲ့သူကိုသွားရှိလောင်ကံမှာရေသွားဆေးဆိုတာအဲ့ဒါအော်ဖီလာတောင်မှာရှိတယ်ဒါကြောင့်ဇီအုန်တောင်ဆိုတာလေဘာလို့ခေါ်လဲဆိုတော့ကေတင်ချင်းပုံဆောင်တယ်အော်ဖီလာတောင်ဆိုတာရေသွားဆေးဆိုတဲ့နေရာဒီအဲ့ဒါ deliverance ကိုပုံဆောင်တယ်လွတ်မြောက်ခြင်းစင်ကြခြင်းစေကြခြင်းဒီနေရာကကေတင်ရရဲ့ဒီနေရာက deliverance လွတ်မြောက်ခြင်းပေးရရဲ့ဒီနေရာကတော့ဒီဗိမာန်တော်တစ်ချိန်ကဗိမာန်တော်ဆောက်ခဲ့တာမော်ရီတောင်ပါယေရုရှလင်ရဲ့ဗိမာန်တော်ရှောလမုန်ဗိမာန်တော်တကယ်ယေရှုခရစ်တော်ရှိတုန်းကလည်းဣသရေလလက်ထက်မှာတုန်းကဆောက်ခဲ့တဲ့ဗိမာန်တော်အဲ့ဒီဗိမာန်တော်ကမော်ရီတောင်ဘက်မှာရှိတယ်ယေရုရှလင်ရဲ့မော်ရီတောင်ဒါကြောင့်မော်ရီတောင်နဲ့ဘာနဲ့နီးလဲဆိုတော့တပည့်တော်တွေ120တော့တပည့်တော်တွေပင်တေကုတ်တီမှာဝိညာဉ်တော်တကိုးရတော့အဲ့ဒါမောရီတောင်မှာဒါကြောင့်ဇီအုံတောင်ဆိုတာကယ်တင်ခြင်းကိုပုံဆောင်တယ်အော်ဖီလာတောင်ဆိုတာလွတ်မြောက်ခြင်း deliverance ကိုပုံဆောင်တယ်မောရီတောင်ဆိုတာကဘာကိုပုံဆောင်လဲဆိုမောရီတောင်ဆိုတာတန်ရှင်းသောဝိညာဉ်တော်ရဲ့ဗတ္တိဇံကိုပုံဆောင်တယ်ကြောင့်ခရစ်ယာန်အသက်တာဆိုတာလေယေရုရှလင်ထဲမှာဖခင်ရဲ့နာမထဲမှာဒီမှာတွေ့နေရတယ်ဘာတွေ့ရလဲဆိုလို့ရှိရင်ကယ်တင်ခြင်းရဲ့ deliverance salvation deliveranceBaptism of Holy Spirit ဘာလို့လဲပင်တေကုတ်တွေမှာဝိညာဉ်တော်ဆင်းတာဒီနေရာမှာယေရုရှလင်ဗိမာန်တော်မှာလူအယောက်3000မကတော့သူတွေဟာဗိမာန်တော်မှာလာပြီးတော့ဘုရားကိုကိုးကွယ်ကြတယ်ပူဇော်ကြတယ်အဲ့ချိန်မှာဝိညာဉ်တော်ကအထက်ခံမှာဝိညာဉ်တော်ဆင်းတယ်အဲ့မှာပေတရုကအဲ့ဗိမာန်တော်လာတဲ့သူတွေကိုတရားဟောတယ်သူတို့ပြောင်းလဲကြတယ်ဒါကြောင့်တန်ရှင်းသောဝိညာဉ်တော်ဆင်းသက်တဲ့အထက်ခံဒီမောရီတောင်ဘက်မှာရှိတယ်ဒီမှာဘာတွေ့ရလဲဆိုလို့ရှိရင်ဒီမှာဘာတွေ့ရပြီလဲဆိုတော့ယေရုရှလင်မြို့ထဲမှာပင်ဘုရားနာမအော်ဇီယာကေတင်ချင်း deliverance ဝိညာဉ်တော်ရဲ့ဗတ္တိဇံပြီးတဲ့အခါမှာထပ်ပြီးတော့အရန်အော်ဇီယာကောင်းတယ်အဲ့ဒါဘာလဲဆိုဇီအုံတောင်ရဲ့နာမည်အတိတ်ပြန်ဘာလို့ခေါ်လဲဆိုတော့ mark လို့ခေါ်တယ်တစိ့ဒါကိုတစိ့လို့ခေါ်တယ် Zion ဆိုတာတစိ့နောက်တစ်ခုကကျတော့ Ophel တောင်ဒီမှာကျွန်တော်ရေးထားရော Ophel ဆိုတဲ့အတိတ်ပြန် fortress ငါရဲ့ဘာလဲရေးတိုက်ငါရဲ့မြို့ရို့ငါရဲ့ကွဲကရာငါရဲ့ကြောက်ဆောင်အဲ့ဒါပါလေဒါဝိကထာဝရဘုရားခမဲတော်ဘုရားကိုတခြင်းဆိုခဲ့တာဒါကြောင့် fortress ဒီ Ophel တောင်ဒီခမဲတော်ကိုပုံဆောင်တယ်ဇီအုန်တောင်ဒီဝိညာဉ်တော်ကိုပုံဆောင်တယ်ဘာလို့ဆိုဝိညာဉ်တော်ကကျွန်တော်တို့ရဲ့တစိ့ဖြစ်တယ်ကယ်တင်ခြင်းရတဲ့အခါကျွန်တော်တို့ကိုတစိ့အနေနဲ့ဘာအားဖြင့်ဘုရားပေးခဲ့လဲဆိုတော့ဝိညာဉ်တော်ကိုပေးခဲ့တယ်တစိ့အနေနဲ့ညဝိညာဉ်တော်ကကျွန်တော်တို့ရဲ့ကယ်တင်ခြင်းရပြီဆိုတဲ့တစိ့ဘုရားသားသမီးဖြစ်တယ်ဆိုတဲ့တစိ့ကျွန်တော်တို့ရှိမှာဘာတတူးမှမရှိဘာတစိမ့်မှမရှိကျွန်တော်တို့ရဲ့တစိမ့်ကဝိညာဉ်တော်နဲ့သွားနေခြင်းဝိညာဉ်တော်နဲ့ပြည့်ဝနေကျွန်တော်ကဖျားကိုရပြီးသားသူတွေဟာအနာရီငိမ့်နမိတ်လက္ခဏာတွေဖြစ်ဝိညာဉ်စုကျေးစုတွေထင်ရှားထာဝရအသက်ကိုရကယ်တင်ခြင်းရအဲ့ဒါကဘာလဲဆိုတော့တစိမ့်ဖြစ်တယ်ကျွန်တော်တို့ရဲ့ပြီးတဲ့အခါမှာမောရီတောင်ကကြတော့ဘုရားသခင်ကဘာပြောလဲဆိုတော့မောရီတောင်ကကြတော့ဘုရားသခင်ကိုမြင်စေတဲ့နေရာမြင်စေတဲ့နေရာအဲ့ကြောင့်မလို့ဖျားကိုခမဲတော်ကိုမြင်စေတော်သူဒီဘယ်သူလဲဆိုလို့ရှိရင်သားတော်ယေရှုဖြစ်တယ်မြင်စေသည်ဆိုတာအဲ့တော့မြင်စေခြင်းဆိုတဲ့အရာဒီသားတော်ဒီယေရှုခမဲတော်ဖျားကိုမြင်စေတယ်အဲကြောင့်ဖိလပ်ပုကယေရှုလာမေးတယ်ကိုရောတဲ့ကျွန်တော်ခမဲတော်ကိုမြင်ခြင်းနဲ့ပြပါလားယေရှုကပြောငါ့ကိုမြင်တဲ့သူကခမဲတော်ကိုမြင်ပြီတဲ့အဲကြောင့်ဇီအုန်တောင် sorry မောရီတောင်ဆိုတာဟာထာဝရဖျားကိုမြင်တွေ့တဲ့နေရာအဲတော့ဒီနေရာမှာခမဲတော်သားတော်ဝိညာဉ်တော်ကမဲတော့တားတော့ဝိညာဉ်တော့တောင်၃တောင်စလုံးယေရုရှလင်မှာရှိတဲ့တောင်၃တောင်စလုံးကိုကဖခင်ရဲ့နာမတော်ကိုဖွင့်ပြနေတယ်အဲ့ထက်ထူးဆန်းတာဘာလဲဆိုတော့ယေရုရှလင်မှာရှိတဲ့ဒီယေရုရှလင်မှာရှိတဲ့ဖခင်ကလေဗိမာန်တော်ယေရုရှလင်တစ်ချိန်ကဗိမာန်တော်ရှောလမုန်လက်ထက်ကပထမဗိမာန်တော်ဗမာဆောက်ခဲ့လဲဆိုတော့ဒီဂျိုင်ဝမ်း၃ခုရဲ့ဒီနာမှာဆောက်ခဲ့တာ
ဒီဘက်နားမှာစောက်တော့ဒီနာမည်လေးကိုဘယ်လိုခေါ်လဲဆိုလို့ရှိရင်ရှင်းလို့ခေါ်တယ်အဆက်ကလေးကဒီဘက်ချမ်းမှာရှိရင်ရှင်းလို့အတန်ထွက်တယ်အဆက်ကလေးကဒီဘက်ချမ်းမှာရှိရင်စင်းလို့အတန်ထွက်တယ်ဒါဟီဘရူးအက္ခရာဟီဘရူးအက္ခရာ20နဲ့တလုံးမြောက်เนาะ20နဲ့တလုံးမြောက်အဒီနီးယားမှာဘာကိုတွေ့နေရလဲဆိုလို့ရှိရင်ယေရုရှလင်ရဲ့ဗိမ္မာန်တော်ကဒီဘက်ချမ်းမှာရှိနေတော့ပုံစံလေးကဘာနဲ့တူလဲဆိုတော့စင်းနဲ့မတူပဲရှင်းနဲ့တူတယ်ရှင်းဆိုတာကဟီဘရူးစကားလုံးမှာဒီရှင်းဆိုတဲ့စကားလုံးကဖယားသခင်ရဲ့နာမတော်အတူကောက်ရေးရင်အဲ့လိုရေးတယ်အဲ့ဒါဘာလဲဆိုတော့ဒါဖယားနာမတော် El Shaddai เนาะဒါအားလုံးသိမှာပါ El Shaddai ဆိုတဲ့ Shaddai အနန္တတကောရှင်ဖယား Almighty God El ဆိုတာကGod ကိုပြောတာ Shaddai ဆိုတာ Almighty Almighty God လို့ပြောတယ်အနန္တတကောရှင်ဘုရားအဲ့ဒီဘုရားကိုဒီလိုရေးတယ်ဒီအဆက်ကလေးကဒီဘက်ချမ်းမှာရှင်ဆိုတဲ့နာမအဲ့မဲ့ထူးဆန်းနေအဆက်ကလေးကဒီဘက်ရောက်ရင် Sing Sing ဆိုတာကအင်္ဂလိပ်စကားလုံးမှာအပြစ်လို့ခေါ်တယ်အပြစ်အဒီမှာကြည့်ကြည့်တကယ်လို့သင်ဘဝကဗိမ္မာန်တော်နေရာမှာရှိရင်ရှိရင်တော့ဘုရားနာမတော်ကိုသင်ဟာဖွင့်ပြတယ်သင်ဘဝဟာဖျားမျက်မှောက်တော်ထဲမှာနေဗိမ္မာန်တော်ထဲမှာနေသင်ဟာဖျားနာမတော်ကိုထင်ရှားစေတဲ့သူပဲဒါပေမဲ့သင်ဟာဒီဘက်ချမ်းကိုရောက်နေတယ်အဲ့ဒါပါလဲဆိုဒီမှာဟိနုံကြိုင်ဝမ်တဲ့နော်ဟိနုံဆိုတာဟာအလုံးသိပါတယ်ဒါဓမ္မသက်ကာလမှာထာဝရငရဲမိအိုင်ကိုဂေဟနာကြိုင်ဝမ်လို့ခေါ်တယ်ဟိနုံဂေဟနုံဆိုတဲ့အဓိပ္ပာယ်ငရဲမိအိုင်ဒါကြောင့်သင်ဘဝဟာအပြစ်ထဲမှာနေရင်တော့အပြစ်သားရဲ့အခဘယ်မှာလဲဆိုဘေးဘက်ချမ်းမှာရှိနေဆိုတော့ငရဲဘက်မှာရှိနေတယ်ကျောင်းယေရုရှလင်မြို့ရဲ့ပုံကအရန်ထူးဆန်းတယ်။အမေထူးဆန်းတဲ့နောက်ဆုံးတစ်ခုကတော့ဗိမ္မာန်တော်နဲ့ဒီပုံစံလေးပါပဲ။ဒီဂျိုင်ဝမ်3ခုနဲ့ဗိမ္မာန်တော်လေးကဘာနဲ့တူလဲဆိုတော့ဟီဘရူးအက္ခရာရှင်းဆိုတဲ့စကားလုံးနဲ့တူနေတယ်။အဲ့ဒီရှင်းဆိုတာ El Shaddai အနန္တတကောရှင်ဘုရားရဲ့နာမတော်ဖြစ်တယ်။ဒါကြောင့်ယေရုရှလင်မှာเนาะယာဇဝင်ကျုပ်ဒုတိယဆောင်အခန်းကြီး6အငယ်6ရဲ့အလယ်မှာကျွန်တော်ပြန်ဖတ်ပြမယ်။ဘာခေါ်လဲဆိုတော့ယခုမူကားငါနာမတရားယေရုရှလင်မြို့ကို၎င်းတယ်ဒါကြောင့်ယေရုရှလင်မှာဘုရားဘာထည့်ထားလဲသူ့ရဲ့နာမကိုထည့်ထားတယ်ကြောင့်ယေရုရှလင်ဟာဘုရားဟိုးကဘာဦးအစတည်းကနေကဘာအဆုံးထိယေရုရှလင်နဲ့စတယ်ယေရုရှလင်နဲ့ဆုံးတယ်အရန်ထူးဆန်းတယ်ဘုရားရဲ့နာမတော်ရှိတယ်ဘုရားသခင်ရဲ့တောင်းလို့လည်းခေါ်တယ်ယေရုရှလင်ဟာအထူးသဖြင့်မောရီတောင်ဆိုလို့ရှိရင်ဘုရားသခင်ရဲ့တောင်းလို့ခေါ်တယ်ဘုရားရဲ့တောင်းဖြစ်တယ်ကျွန်တော်တနေရာလေးမှာကြည့်စေချင်တယ်ရေစကြည်လအခန်းကြီး28ပါရေစကြည်လ28အခန်းငယ်13ပါကျွန်တော်တို့နေအလုံးပြောကြည့်အောင်အေဒင်ရဲ့ဖျားသခင်ကြီးဥယျာဉ်တော်တိုင်းနေပြီဒီမှာလာပြီနော်ဒါလူစီဖာကိုပြောတာအေဒင်ရဲ့ဖျားသခင်ဥယျာဉ်တော်တိုင်းနေပြီသင်းခေါင်းပေါ်မှာကြောင်းဤဥဒ္ဒရာစိန်မြတ်ရွဲ့ကြောင်းငကသွဲ့နီလာမြဗြဟ္မယစရှိသောကြောင်းမြတ်အမျိုးမျိုးတို့ဆောင်းလေဤရွှေပြစ်လို့သောပတ်တာပရိရောသည်လည်းတင်ဖွာသောနေ့မှာတင်ဖို့ပြင်ဆင်လျက်ရှိတင်သည်ဖြန့်၍လွှမ်းမိုးသောခေရူဘိန်ဖြစ်လျက်လူစီဖာခေရူဘိန်ကောင်းကင်တမန်ငါအခွင့်နှင့်ဖျားသခင်တန်ရှင်းသောတောင်ပေါ်မှာနေရာကျ၍တန်ရှင်းသောဖျားသခင်ဤတန်ရှင်းသောတောင် Holy Ground Holy Mountain ဖျားရဲ့တောင်ဒါဆိုဖျားရဲ့တောင်နဲ့ဘာနဲ့ပတ်သက်မှုရှိလဲအေဒင်အရက်နဲ့ပတ်သက်မှုရှိဖျားရဲ့တောင်နဲ့အေဒင်ဥယျာဉ်အဲ့ဒါအတူတူပဲအဲကြောင့်တစ်ချိန်ကအေဒင်ဥယျာဉ်ဆိုတဲ့နေရာအေဒင်အယက်ဆိုတဲ့နေရာဖျားသခင်ရဲ့ Holy Mountain ပဲဒီရပဲယေရုရှလင်နောက်ပိုင်းမှာယေရုရှလင်ပဲ Holy Mountain ဖျားရဲ့တန်ရှင်းသောတောင်ဒီနေရာပဲအလုံးထားကိုသိချာမျက်စိထဲမှာမြင်စေခြင်းနဲ့ဒါကြောင့်ဖျားသခင်ရဲ့တောင်ဖျားသခင်ရဲ့တောင်ဆိုတာဒါပဲယေရုရှလင်အဲကြောင့်ယေရုရှလင်ကောင်းကင်မှာလည်းယေရုရှလင်ရှိတယ်အဲ့ဒီယေရုရှလင်ကိုတော့ New Jerusalem လို့ခေါ်တယ်သူက News လို့သာပြောတာအဲ့ဒီယေရုရှလင်ဟာကောင်းကင်မှာလဲဇီးအောင်တောင်ရှိတယ်ကျွန်တော်တို့ဟေဘရဲဩဝါဒစာထဲမှာရေးထားတယ်ကောင်းကင်မှာလဲဇီးအောင်တောင်ရှိတယ်အဲ့ဒီဇီးအောင်တောင်လဲယေရုရှလင်ပဲဖခင်ရဲ့ဗိမ္မာန်တော်ရှိတဲ့နေရာကောင်းကင်တမန်ကြီးများစွာရှိတဲ့နေရာဖခင်ရဲ့ဗိမ္မာန်တော်ရှိတဲ့နေရာဇီးအောင်တောင်ယေရုရှလင်မြို့အစ်တနေရာတည်းပဲအဲ့ဒါဒီမှာလဲဒီတိုင်းပဲဇီးအောင်တောင်ယေရုရှလင်မြို့ပြီးတော့ဖခင်ရဲ့ဗိမ္မာန်တော်ရှိတဲ့နေရာဖခင်ရဲ့မျက်မှောက်တော်ရှိတဲ့နေရာဖျားရဲ့နာမတော်စောက်ထားတယ်ဖျားရဲ့နာမတည်တဲ့နေရာယေရုရှလင်ပဲအဲ့ဒီယေရုရှလင်ကအဆုံးမှာလဲသူနဲ့ပြန်ဆုံးမယ်ညထူးဆန်းတယ်ယေရှုဒုတိယခြင်းမကြွခင်ဘေးဒဏ်ကြီး9နှစ်ရဲ့ပထမအပိုင်း3နှစ်ခွဲမှာဗျာဒိတ်ကျမ်းအခန်းကြီး17အရာယေရုရှလင်မှာဘာစောက်တာကိုပြန်တွေ့ရလဲဆိုဂျူးလူမျိုးတွေကတတိယဗိမ္မာန်တော်ကိုပြန်စောက်တာတွေ့ရအခုအဲ့ဒီဗိမ္မာန်တော်မကြခင်သူတို့စောက်တော့မှာဒါကြောင့်အဲ့ဒီဗိမ္မာန်တော်အကြောင်းကျွန်တော်မလေ့လာခင်ဒီယေရုရှလင်ဟာတကယ်ကိုယေရုရှလင်ဟာဖျားရဲ့နာမတကယ်တည်ခဲ့တဲ့နေရာပဲ
ဖခင်ရဲ့နာမတကယ်တည်ခဲ့တဲ့နေရာဟာလေလုယာအဲ့နေရာမှာဖခင်လျှို့ဝှက်ထားတယ်အဲ့နေရာမှာဖခင်အံ့ဩဖွယ်သောအရာတွေကိုမြှုပ်ထားတယ်အဲ့တော့အဲ့နေရာကတိတ်ကိုထူးဆန်းတယ်ဖခင်နဲ့လူနဲ့ဗရင်ညင်ဖွဲ့ထားတယ်နေအဲ့တော့အဲ့နေရာဝိညာဉ်တော်တောလောင်းတယ်အဲ့နေရာမိုးကောင်းဝင်ဖွင့်တယ်အဲ့နေရာကောင်းငင်တမန်တွေတက်လိုက်ဆင်းလိုက်လို့တယ်ဒီမှာကြည့်ကြည့်ပါယေရုရှလင်ရဲ့ပရမအူဆုံးကျွန်တော်ကျမ်းစာထဲမှာတွေ့ရတဲ့နေရာအာဗြဟံနဲ့မေလခိစေတတွေ့တဲ့နေရာအာဗြဟံနဲ့မေလခိစေတမေလခိစေတဗေမျိုးဗေမျိုးရဲ့အရှင်မင်းကြီးလေဗေမျိုးရဲ့ယေဘရောဟိလေဆိုမေလခိစေတကရှာလင်မျိုးရဲ့ယေဘရောဟိကြီးရှာလင်မင်းကြီးမေလခိစေတဖြစ်တယ်မေလခိစေတဆိုတာသူ့ရဲ့နာမည်မဟုတ်ဘူးသူ့ရဲ့ဘွဲ့နာမည်ဖြစ်တယ်မန်နေဂျာဆိုတာနာမည်မဟုတ်အာမင်မန်နေဂျာဆိုတာနာမည်မဟုတ်စူပါဗိုက်ဇာဆိုတာနာမည်မဟုတ်ဒါသူ့ရဲ့ယာရုအမလစ်စေဒော့ဆိုတာကဖြောင့်မတ်တဲ့အရှင်မင်းကြီးယေဘရောဟိတ်ကိုပြောတာအဒီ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 မေလခိစေဒက်ဆိုတဲ့မေလခိစေဒက်ဆိုတဲ့မင်းနဲ့ဘယင်နဲ့အာဗြဟံနဲ့တွေ့အဲ့ဘယင်နေတဲ့နေရာဟာရှာလင်မင်းကြီးရှာလင်အဲ့နေရာဆိုဒါကြောင့်မလို့ယေရုရှလင်ကိုတိုင်တယ်ပြီးမကျင်ရအောင်ဘာကြောင့်လဲမဟာမင်းကြီးရဲ့မြို့လို့ဖြစ်တယ်အဲ့မြို့ပြီးတဲ့ကနောက်နံပါတ်2ကတော့အိဇက်ကိုအာဗြဟံမောရီတောင်မှာသွားပူဆိုတာအဲ့ယေရုရှလင်မှာဒီမှာဒါမောရီတောင်သူ့ကိုတမ်ပယ်မောက်လို့ခေါ်တယ်တမ်ပယ်မောက်လို့ခေါ်တယ်နော်မောက်မော်ရာယာမော်ရီတာအဲ့ဒီနေရာမှာအိဇက်ကိုအာဗြဟံပူဇော်ခဲ့တာအဲ့မှာအာဗြဟံကကောင်းကင်တမန်သူ့ကိုလာတွေ့တယ်လာတွေ့တဲ့အတွက်အဲ့နေရာမှာသူနာမည်ပေးလိုက်တယ်ဖခင်ကငါ့ကိုထောက်ပံ့တယ်ဒါကြောင့်ဒီအရက်ကငါယေဟောဝါယိယေလို့နာမည်ပေးမယ်အဲ့နေရာကိုနာမည်ပြောင်းလိုက်ယေဟောဝါယိယေယေဟောဝါဆိုတာဖခင်နာမယာဝေနာမည်ယိယေဆိုတဲ့အထိပ်ပဲထောက်ပံ့ခြင်းကြောင့်ယိယေကိုဟိဘရူးလိုယေရယ်လို့ခေါ်တယ်။ကြောင့်အဲ့နေရာကိုရဘိုင်းတွေကဘယ်လိုပြောလဲ။ယေရယ်နဲ့ရှာလင်နဲ့ပေါင်းလိုက်တော့ယေရုရှလင်ဖြစ်လာတယ်။အားလုံးနားလည်မယ်လို့ယုံကြည်တယ်။ယေရုရှလင်ရဲ့နာမည်ဒီယေရယ်နဲ့ရှာလင်နဲ့ပေါင်းလိုက်တဲ့အတွက်ယေရုရှလင်ဆိုတာဖြစ်လာခဲ့တယ်။တတိယတနည်းကတော့ယာကုပ်ဖြစ်တယ်။ယာကုပ်ကသူ့ရဲ့အကိုအေးတော်ရဲ့ယံပြုတ်ခြင်းကိုရှောင်တဲ့အနေနဲ့ထွက်ပြေးရင်းနဲ့တရက်လေးကြောက်တော့သူကတောအရက်တစ်ခုမှာအိတ်ချင်တဲ့အတွက်အိတ်ပလိုက်တယ်။ကြောက်တုံးတတုံးခေါင်းအုံအုံလိုက်ပြီးတော့အိတ်ပလိုက်တယ်။အဲ့ဒီကြောက်တုံးခေါင်းအုံခဲ့တဲ့နေရာမှာဘာဖြစ်လဲဆိုမိုးကောင်းငင်ပွင့်အောင်သူမြင်လိုက်တယ်။ကောင်းငင်တမန်နေတက်လျက်ဆင်းလိုက်တက်လိုက်ဆင်းလိုက်တက်လိုက်ဆင်းလိုက်နဲ့ထင်ရှား तू ဘာပြောလဲ။ဤအရက်ကအကယ်စင်စစ်ဖရားရဲ့ဗိမ္မာန်တော်ဖြစ်တယ်။အဲ့ဒါကဘာဦးချက်28မှာပြန်ဖတ်လို့ရတယ်။အကယ်စင်စစ်ဤအရက်ကဖရားရဲ့ဗိမ္မာန်တော်ဖြစ်တယ်။ဒီနေရာမှာငါဖရားရဲ့အိမ်တော်ကိုပြန်ဆောက်တယ်။ဆယ်ဖို့တဖို့ရှိဒီမှာဒီနေရာကိုယူလာမယ်။အဲ့နေရာတရက်တော့ဆယ်ဖို့တဖို့တွေနဲ့ပူဇော်တက်ကြတွေတကယ်ယူလာတဲ့ယာကုပ်ရဲ့ယာကုပ်ဆိုတာအစ္စရေးပဲအစ္စရေးလူမျိုးတွေတကယ်ကိုဆယ်ဖို့တဖို့တွေနဲ့ပူဇော်တက်ကြတွေယူလာတဲ့ယေရုရှလင်မြို့ဖြစ်လာခဲ့တယ်။ကြောက်ယာကုပ်ကြောက်တုံးခေါင်းအုံးကြီးမက်ခဲ့တဲ့နေရာဥလန်လူစားဆိုတဲ့နေရာကိုယာကုပ်ကနာမည်ပေးလိုက်ဘေဒလအဲ့ဒီဘေဒလကယေရုရှလင်မှာအစ္စရေးမှာအခုရှိတဲ့ဘေဒလနဲ့မတူအစ္စရေးမှာရှိတဲ့ဘေဒလတတ်အာဗြဟံလက်ထက်ကလေးကရှိတယ်။ဒါပေမဲ့ဒီဘေဒလကတော့ယာကုပ်ကဖျားအိမ်တော်ဆိုပြီးနာမည်ပေးလိုက်တာဘေတလရဲ့အထိပ္ပာယ်ကဖျားသခင်ရဲ့အိမ်ဘတ်သယ်ဘတ်ဆိုတာကအိမ်အယ်ဆိုတာကအယ်လိုဟင်ဖျားရဲ့အိမ်တော်အဲဒီမှာဗာတွေ့ရတယ်ဆိုရင်ယာကုပ်ကအဲ့နေရာကိုဘေတလလို့နာမည်ပြောလိုက်တယ်ဘတ်သယ်ဖျားအိမ်တော်နောက်တစ်ခုကတော့ဒါဝိဒ်ဒါဝိဒ်ကတော့အဲ့ဒါတော့ဗာလဲဆိုလို့ရှိရင်ယေဘုသိလူဖြစ်တဲ့အယောနာရှီကနေပြီးတော့သူကဒီ threshing floor ဖြစ်တဲ့ကောက်နယ်တလင်းကိုသူကပြန်ဝယ်လိုက်တယ်နော်အဲ့ဒီကောက်နယ်တလင်းကိုသူဝယ်လိုက်တယ်အဲ့ဒီနေရာလေထူးဆန်းတယ်နော်အဲ့ဒီအချိန်ကဗာအချိန်လဲဆိုတော့ wheat harvestWe harvest ဆိုတာဘာလဲဂျုံစပားရိယာကာလဂျုံစပားရိယာကာလဆိုတာဘယ်ချိန်မှာရိတ်လဲဆိုလို့ရှိရင်သူဟာ7လမှာရိတ်တယ်ပွဲအနေနဲ့ပြောရင်အစ္စရေးရဲ့ပွဲအနေနဲ့ပြောရင်ပင်တေကုတ်တီပွဲကျင်းပတဲ့ကာလအဲ့ဒါဂျုံစပားရိယာကာလ we harvest အဲ့ချိန်မှာဒါဝိဒ်ကရစ်ပလင်တီတဲ့ပူဇော်တဲ့ကောင်းကင်ကမိကြလာတယ်ချစ်ချင်းတော့ဒါဝိဒ်လက်ထက်မှာလဲယေရုရှလင်မှာကောင်းကင်ကမိရဘေးချိန်မှာကြာလဲဆိုပင်တေကုတ်ဒီကာလမှာကြာဒါပေမဲ့အဲ့ဒီမှာတော့ပင်တေကုတ်ဒီလိုမရှိဘူးဒီတိုင်းပဲတမန်တော်ဝိတ္ထုအခန်းကြီးနှစ်မှာလဲကောင်းကင်ကနေပြီးတော့ပင်တေကုတ်ဒီမှာဝိညာဉ်တော်ပြီးဆင်းလာတယ်ဘေးချိန်မှာလဲအောက်မှာရစ်ပလင်နေရှိတဲ့ခါရစ်ပလင်ပေါ်မှာရစ်ကောင်နေရှိတဲ့ချိန်မှာအဲ့ဒီမှာတပည့်တော်120ကရေးလဲသူတို့ဘဝကိုပူဇော်ဆက်ကပ်လိုက်တဲ့ချိန်မှာကောင်းကင်ကနေမိကြလာတယ်အဒါဟာ prophetic picture ဖြစ်ပါတယ်အဒီမှာဗာတွေ့ရလဲဆိုရင်အာဗြဟံလက်ထက်မှာလဲယေရုရှလင်ရှိတယ်ဣဇရေလထက်ယေရုရှလင်ယာကုပ်လက်ထက်ယေရုရှလင်ဒါဝိဒ်လက်ထက်ယေရုရှလင်ယေရုရှလင်ဟာလေလုယာအဲ့ဒီယေရုရှလင်ဟာတိတ်ကိုအံ့ဩဖွယ်ဖြစ်တယ်ဖခင်နဲ့သူ့ရဲ့တကက် generation တွေနဲ့ပရိညင်ဖွဲ့ခဲ့တဲ့နေရာယေရုရှလင်မှာပဲအဲ့ဒီယေရုရှလင်မှာပဲတရက်ယေရှုကဆင်းလာပြီးအုပ်ဆိုးမယ်အဲ့ဒီယေရုရှလင်ဟာလေကျွန်တော်တို့ထာဝရကာလမှာနေရမယ်ကျွန်တော်တို့ရဲ့မြို့နာမည်ဖြစ်တယ်ဒီတခြားမြို့မှာရောက်အောင်ကျွန်တော်မပြောတတ်ကျွန်တော်ကတော့ယေရုရှလင်မြို့ကမြို့သားဖြစ်တယ်ကျွန်တော်ရဲ့မြို့နာမည်ကတော့ New Jerusalem လို့ခေါ်လိုက်မှာထာဝရကာလမှာ Hallelujah Amen ကျွန်တော်တရက်ကြရင်ယေရုရှလင်မြို့သားတစ်ယောက်ဖြစ်လာမယ်အ
အာမင်သင်လဲတရက်ကြံယေရုရှလင်မြို့သားတယောက်ဖြစ်လာမယ်ဖျားရီကျမ်းအခန်းကြီး21နဲ့22အရာသင်ဟာတရက်ကြံယေရုရှလင်မြို့သားတယောက်ဖြစ်လာလိမ့်မယ်အဲ့ဒီမြို့နာမည်ကိုတော့ယေရုရှလင်မြို့သင်လို့ခေါ်လိမ့်မယ်ဟာလေလုယာအဒါဟာယေရုရှလင်ရဲ့ background တစ်ခုဖြစ်ပါတယ်ဒီအရာလေးကိုကျွန်တော်တို့သဘောပေါက်လောက်မယ်လို့ကျွန်တော်ယုံကြည်တယ်အဒီအဲ့ဒီအပိုင်းလေးကိုကျွန်တော်ပြီးတဲ့ခါမှာဒီယေရုရှလင်ရဲ့ debug kick ရဲ့ story ကိုကျွန်တော်ပြောပြချင်တယ်အဲ့ဒါယေရုရှလင်ဟာပထမဦးဆုံးဗိမာန်တော်ဒီဒါဝိဒ်ရဲ့သားတော်ဖြစ်တဲ့ရှောလမုန်ဆောက်ခဲ့တယ်ဒါဝိဒ်ရဲ့သားတော်ရှောလမုန်ကဒီယေရုရှလင်မှာဒါဝိဒ်ကတော့ယေဘုသိလူဖြစ်တဲ့အာယောနာရှီကနေပြီးတော့အဲ့ဒီကောက်နယ်တလင်းကိုသူဝယ်လိုက်တယ်အဲ့ဒီနေရာမှာဗိမာန်တော်ဆောက်ပဲဒါပေမဲ့သူ့ရဲ့လက်ကလူတက်ခဲ့တဲ့လက်တက်လက်သူ့ရဲ့လက်ကစစ်တိုက်ခဲ့တဲ့လက်ဒါကြောင့်သူကအသွေးသွင်းခဲ့တဲ့လက်ဖြစ်တဲ့အတွက်တန်ရှင်းတဲ့ဗိမာန်တော်သူဆောက်လို့မရသူ့လက်ထက်မှာဗိမာန်တော်မဆောက်ရပေမဲ့သူ့ရဲ့သားရှောလမုန်လက်ထက်မှာဗိမာန်တော်ဆောက်ခွင့်ရခဲ့တယ်ရှောလမုန်ကပထမဦးဆုံးသောဗိမာန်တော်တကမာလုံးကလာကြည့်ရတဲ့ဗိမာန်တော်တကမာလုံးကအံ့ဩရတဲ့ဗိမာန်တော်ဖခင်ကရှောလမုန်ကိုဉာဏ်ပညာပေးတဲ့အတွက်ရှောလမုန်ကကမ္ဘာရဲ့နိုင်ငံရဲ့ဘုရင်တွေဘုရင်မတွေကအံ့ဩပြီးတော့လာကြည့်ရတယ်ရှောလမုန်ဆောက်တဲ့ဖိမန်တော်ဘီလီယံနဲ့ချီကုန်တယ်ပတ်စံတယ်ဒေါ်လာနဲ့ပြန်တွက်ရင်ဘီလီယံဘီလီယံပေါင်းများစွာကုန်ခဲ့တယ်ဘီလီယံကိုများစွာကုန်ခဲ့တယ်ဒီခေတ်ကဘီလီယံနိုင်တော့မရှင်နိုင်ဘူးသူတို့ရဲ့ကြွယ်ဝမှုဒါဝိဒ်ရဲ့ကြွယ်ဝမှုရှောလမုန်ရဲ့ကြွယ်ဝမှုဒီခေတ်ကသူတွေတော့မရှင်နိုင်ဘူးအဲ့ဒီဘီလီယံနဲ့ချီတဲ့ပတ်စံနေတဲ့သူဟာဖိမန်တော်ဆောက်ခဲ့တယ်အဲ့ဒီနေရာဟာအစ္စရေးတွေလာပြီးကိုးကွယ်တဲ့နေရာတနေ့မှာ3ချိန်ပြန်လာတယ်ဖျားမြတ်မောက်တော်ပူဇော်တက်ခါလေးနဲ့လာတယ်လာတဲ့ခါမှာလက်ကြီးပလာနဲ့မလာဘူးတရားဟောရာကျမ်းအခန်းကြီး16အခန်းငယ်16မှာသူတို့ဘေးပွဲဘေးနေ့တွေမှာလာတယ်အဇုမပွဲနေ့ဆိုရယ်ပင်ပတ်တခါပွဲအဇုမပွဲကာလမှာသူတို့လာတယ်ပင်တတိယလဖြစ်တဲ့ခုနှစ်သတင်းပွဲခံချိန်ဆိုရယ်ခုနှစ်သတင်းပွဲခံချိန်ဆိုတာပင်ဒီကုတ်ဒီပွဲကိုပြောတာအဲ့ပွဲမှာလည်းသူတို့လာတယ်တတိယလမှာပင်ခုနှစ်လပိုင်းတိရှိလမှာလည်းသူတို့လာတယ်အဲ့ဒါကတော့ဘာပွဲလဲဆိုတော့တကီနီပွဲခံချိန်အဲ့ဒီ3ချိန်စလုံးမှာเยรูซาเล็มသူတို့ပြန်လာတယ်နှစ်တိုင်းမှာဖျောက်ပြန်လာပူဇော်ကိုတော့ကြောင့်ကောင်းကြီးอ่ะကိုတော့ ਨੇ ဗရင်ညင်ဖွဲလို့ပါကိုတော့ကျွန်တော်တို့ဘက်မှာအတူရှိလို့ပါဖျောက်ပြန်ပြီးသူတို့อ่ะဒီပူဇော်တက်ကတွေပြန်ပေးကြတယ်ဆဲဘုတ်တဖို့တွေယူလာတယ်အူးသီးတွေယူလာတယ်ပူဇော်တက်ကတွေယူလာဖျားအိမ်တော်မှာသူတို့ပြန်လာပေးကြတယ်အထီးမှာဒီမှာဘာတွေ့ရပြီလဲဆိုလို့ရှိရင်ဒီရှောလမုန်လက်ထက်ကဗိမာန်တော်ကြီးอ่ะတည့်ရက်လဲကြရောဘသူလက်ထက်မှာလဲဆိုလို့ရှိရင်ဘာဘူးလုံအင်ပါယာကြီးကဘာမှာအယံကိုတိုးတက်ပြီးတော့ဘာဘူးလုံအင်ပါယာကြီးကဘာမှာအယံကိုအားကြီးနေတဲ့အချိန်ဘာဘူးလုံရှင်ပြင်းနေဖုခနေစာကဒေလခန်းကြီးတက်မှာတွေ့ရတယ်ဘေကိုစစ်ချီလာလဲဆိုလို့ရှိရင်ယေရုရှလင်ကိုစစ်ချီလာတယ်ယေရုရှလင်မှာရှိတဲ့ယေရုရှလင်ဗိမာန်တော်မီးရှို့တဲ့ယေရုရှလင်ကြီးကိုဖျက်ဆီးပလိုက်တယ်ပြီးရတဲ့အခါမှာယေရုရှလင်မှာရှိတဲ့မြို့သားတွေကိုဘာဘူးလုံကိုဖမ်းခေါ်ရတယ်ဗိမာန်တော်မှာရှိတဲ့ရွှေတစားတွေကိုသူ့ရဲ့ဗန္ဒာတိုက်ထဲမှာတင်းလာတယ်ဘာလို့လဲဆိုတော့ယေရုရှလင်ရဲ့ဗိမာန်တော်ရဲ့ရွှေတံဘိုးကတိတ်မြင့်တော့တယ်ဘီလီယံနဲ့ချီတယ်အဲ့ဒါအလုံးကိုသူကဘာဘလုန်ကိုပြန်တယ်ွားတယ်ဘာဘလုန်မှာထားထားတယ်နေဘုခနေစာလက်ထက်မှာရှောလမုန်ဆောက်ခဲ့တဲ့ဗိမာန်တော်ပျက်စီးသွားပြီအဲ့ဒီဗိမာန်တော်ကိုဘသူလက်ထက်မှာပြန်ဆောက်လဲဆိုဘာဘလုန်မှာအစ္စရေးလက290နေပြီးနောက်မှာပါရှားအင်ပါယာလက်ထက်စိုင်းရပ်ဆိုတဲ့ကျမ်းစာထဲမှာကုရုလို့ရေးတယ်အဲ့ဒီစိုင်းရပ်မင်းကြီးလက်ထက်မှာအစ္စရေးလကို290အကြာမှာပြန်ခွင့်ပေးတယ်ဘာဘလုန်ကနေဟုတ်ဆိုပါရှက်ကဘာဘလုန်ကနေပဲပြန်အုပ်ချုပ်တာပါရှက်အင်ပါယာအားကြီးလာတယ်ကမ္ဘာမှာအဲ့ဒီ290အကြာမှာပြန်လာပြီးတော့သူတို့ဟာယေရုရှလင်မှာဗိမာန်တော်ပြန်ဆောက်တယ်အဲ့ဒီကာလမှာဘင်းလင်းပရောဖက်တွေကတရားဟောရတယ်ဘာဖြစ်လို့ဆိုဗိမာန်တော်ဆောက်ဖို့အတွက်ပတ်စံမရှိဘူးဗိမာန်တော်ဆောက်ဖို့အတွက်ဗိမာန်တော်ဆောက်ချင်တဲ့သူတွေမရှိဘူးဘုရားသခင်ကပြောအဲ့မှာဖခင်ပရောဖက်ဟဂဲအားဖြင့်ပြောတယ်မင်းတို့ကတော့ဟိုအမိုးနှစ်ထပ်ရှိတဲ့အိမ်နဲ့နေနေကြတယ်ဖခင်ရဲ့အိမ်တော်ကြတော့စုတ်ပြက်နေဖခင်အိမ်တော်ကြတော့လုံးဝတာနာမှုမရှိဘူးအဲ့ဒီခါမှာဘုရားသခင်ကငါရွှေနဲ့ငွေကိုပိုင်တယ်ငါနောက်ကနောက်တီမဲ့အိမ်ကအရင်အိမ်ထက်ပိုပြီးဘုန်းကြီးမယ်လူတွေကဟာအရင်တုန်းကတော့ရှောလမုန်လက်ထက်အရန်ချမ်းသာတော့ရှောလမုန်လက်ထက်ပတ်စံရန်ရှိတော့ကျွန်တော်လက်ထက်ကောင်းဆောင်နိုင်မှာမို့ကျွန်တော်လက်ထက်ဘာမှမရှိတော့လူတွေက complain နဲ့နေနေတဲ့အချိန်မှာဟက်ကဲကပြောတယ်ဟေးအရင်တီတဲ့အိမ်ထက်နောက်တစ်ခေါက်တီမဲ့အိမ်ကပိုပြီးဘုန်းကြီးမယ်အဲ့ကမှာဇေရုဘဗေလာဆိုရောက်လာတော့ထာဝရဘုရားရဲ့နှုတ်ကပတ်တော်ကဘာပြောလဲဤအမှုဒီဘိုးချေအပြင်းမို့ဇေရုဘဗေလာအဲ့အမှုမှာဥဆောင်ခဲ့ရဇေရုဘဗေလာအဲ့ဒီနေရာမှာပိမန်တော်စောက်ခဲ့ရတာဇေရုဘဗေလာကဘာပြောလဲမင်းဤအမှုကဘိုးချေအဖြစ်မဟုတ်ဘူးလေ။ဤအမှုကအာနာတကောအဖြစ်လည်းမဟုတ်။ဤအမှုသည်ငါရဲ့ဝိညာဉ်အဖြစ်ဖြစ်လိမ့်မယ်။ရွှေနဲ့ငွေကိုငါပိုင်တယ်ဆိုတဲ့အခါမှာ anointing ကအရေးကြီးဆုံးပဲ။ဖခင်ရဲ့နိုင်ငံတော်မှာတကယ်အံ့ဖွယ်သောငွေကြေးတွေနဲ့ဖခင်နိုင်ငံတော်မှာတကယ်ကိုအံ့ဩဖို့ဧဝံဂေလိလိုက်ခေါ်ဖို့အတွက်လိုနေတာဟာ။လိုနေတာဟာ။ဒီလိုကြွယ်ဝဖို့ဒီလိုဧဝံဂေလိမြများလုပ်နိုင်ဖို့ကျွန်တော်တို့ခေတ်ကတော့အဆောက်အုံဘလောက်ကောင်းလဲဆိုကျွန်တော်တို့ခေတ်ကတော့ဖျားသခင်ကနေရန်လေးပတ်ထဲမှာအလုံးမလို့တော့ဖျားတကဘာလုံးမှာအလုံးလို့တယ်ဟာလေလုယအဲ့ဒါအတွက်လုံနိုင်ဖို့အတွက်ဒီခါလေးကျကျွန်တော်တို့ကစိုးရိမ်နေဟာငါမှပတ်စံမရှိငါခက်ခဲတယ်ငါချက်တယ်ငါဘလို့သွားမလဲငါမှလိန်စိမ့်မရှိငါဘလို့မလို့အိမ်ကလေးလိုက်လို့ရမလဲ no
ဖျားပြောတယ်အရင်တီးတဲ့အိမ်ထဲနောက်တီးမဲ့အိမ်ကပို့ပြီးဘုံကြည့်အေးအမှုသည်ဘိုးချေအားဖြစ်မဟုတ်ဘူးအာနာတကောအားဖြစ်မဟုတ်ငါရဲ့ဝိညာဉ်တော်အားဖြစ်ဖြစ်လိမ့်မယ်ဟာလေလုယာဟာလေလုယာဟာလေလုယာဖျားရဲ့ဝိညာဉ်တော်အားဖြစ်ဒီအိမ်တော်ဟာတည်ဆောက်ပါပါဖျားသခင်အဲ့ဒါနဲ့ဒုတိယပိမှန်တော်ကိုအေဇရာတို့လက်ထက်မှာပြန်ပြီးတော့တည်ဆောက်ခဲ့တယ်အေဇရာတို့ဇေရုဘဗေလာတို့ကဒီပိမှန်တော်ပြန်တည်ဆောက်ခဲ့တယ်အဲ့ဒီဗိမ္မာန်တော်တိဆောက်ခြင်းပြီးတဲ့နောက်မှာတော့နေဟမိကတော့ယေရုရှလင်မှာမြို့ရိုးပြန်ဆောက်တယ်။အဲ့ဒါကနေဓမ္မအောင်ပြီးသွားပြီ။ဒါနဲ့ဓမ္မအောင်ပြီးသွားပြီ။တင်းတင်းနဲ့ကျန်းစာအုပ်တော်ကုံတော့ပဲ။ဓမ္မအောင်ပြီးသွား။အဲ့ဒီမှာဘာဖြစ်တော့လဲဆိုယေရှုလက်ထက်ရောက်ပြီ။ယေရှုလက်ထက်မှာမြင်ရတဲ့ဗိမ္မာန်တော်ကတော့အဲ့ဒါဒုတိယဗိမ္မာန်တော်။အိစရာတို့ပြန်ဆောက်ခဲ့တဲ့ဗိမ္မာန်တော်။ဒါပေမဲ့နည်းနည်းတော့မတူတော့ဘာကြောင့်လဲဆိုတော့ဂျားထဲမှာ Greek Empire လက်ထက်တုန်းကအဲ့ဒီဗိမ္မာန်တော်ဟာတော်တော်လေးကိုယွန်ရှာပွဲဖြစ်ခဲ့တယ်။ဇူတာနတ်ဘုရားကြီးကိုသူတို့အဲ့ဗိမ္မာန်တော်မှာထားတယ်။အားလုံးကသူတို့တွေလက်မခံနိုင်တဲ့ရစ်ကောင်တွေနဲ့လာပြီးဗိမ္မာန်တော်မှာပူဇော်တယ်။ဂျူးလူမျိုးတွေအတွက်ယွန်ရှာပွဲရနေ့ဖြစ်တယ်။ဒါပေမဲ့ဘုရားသခင်ကအဲ့ဒါကိုပြန်ပြီးတန်ရှင်းရေးလုပ်တယ်။အဲ့ဒီကနေစပြီးအင်ကဲနီပွဲဆိုတာပေါ်လာတယ်။ယောဟန်ခန်းကြီးတစ်ဆယ်ငယ်22မှာပါတဲ့အင်ကဲနီပွဲဆိုတာဂရိလက်ထက်မှာညှဉ်းညူးခဲ့တဲ့ဗိမ္မာန်တော်ပြန်တန်ရှင်းရေးလုပ်တာမခါဘီးစ်အဖြစ်အဲ့ဒါပြီးတဲ့နောက်မှာတော့ဘာဖြစ်လာဆိုအဲ့ဒီဒုတိယဗိမ္မာန်တော်ကဘယ်အချိန်မှာပျက်စီးခဲ့လဲဆိုလို့ရှိရင်ရောမအင်ပါယာအဖြစ်ရောမအင်ပါယာနေရိုးဘုရင်လက်ထက်မှာပေါလုတည်ပြီးနောက်ပိုင်းအဲ့လိုပြောလို့ပေါလုတည်ပြီးနောက်ပိုင်းမှာပျက်စီးတာလို့ပြောချင်တာတော့မဟုတ်ဒါပေမဲ့ပေါလုမရှိတော့ပေါလုတို့လည်းမရှိတော့တမန်တော်တော်တော်များများမရှိတော့တမန်တော်တွေမှာကြံတာဆိုလို့ယောဟန်တော့ပဲကြံတယ်။အဲ့ဆိုယောဟန်ကဗျာဒိတ်ကျမ်းကို AD 69မှာရေးတာ။ဒါပေမဲ့ AD 80မှာရောမအင်ပါယာကအဲ့ဒီဗိမ္မာန်တော်ထပ်ဖြတ်စီးခဲ့တယ်။အဲကြောင့်မလို့ဘာလို့ကျွန်တော်တို့ကတတိယဗိမ္မာန်တော်လို့ခေါ်လဲဆိုလို့ရှိရင်ဒုတိယဗိမ္မာန်တော် AD 80မှာမရှိတော့မီးရှို့ဖြတ်စီးပလိုက်ပြီ။ဂျူးတွေအတွက်ယင်အနာဆုံးဘာလို့ဆိုဂျူးတွေကဖျားကိုတိတ်ချစ်တာ။ဂျူးတွေကဖျားကိုတံပိုးတိတ်ထားတာ။ဖျားရဲ့နာမကိုတော့မဆက်ကနေမခေါ်ရဲဘူး။ You have a hey ဆိုတဲ့အလောက်ပဲသူကခေါ်ရဲတယ်။အဲ့ဒီကနေယာဝေဆိုပြီးလူတွေကခေါ်လာကြတာ။အဲ့လောက်ထိဂျူးတွေကဖျားကိုတံပိုးထားတယ်။ဗိမ္မာန်တော်ကိုတံပိုးထားတယ်။အဲ့ဒီဗိမ္မာန်တော်ကအခုဖျားသခင်ရဲ့ prophecy အရနောက်ဆုံးသောကာလမှာပြန်ဆောက်မယ်။ဒါပေမဲ့အဲ့ဒီဗိမ္မာန်တော်ဒီဂျူးတွေပြန်ဆောက်ခြင်းတဲ့ဗိမ္မာန်တော်တကယ်တော့ယေရှုပြန်လာရင်အုပ်စိုးမဲ့ဗိမ္မာန်တော်။ဒါပေမဲ့သူတို့ရဲ့ရည်ရွယ်ချက်ကယေရှုအတွက်မေရှိယဖို့သူတို့ကတော့မေရှိယလို့ပဲခေါ်။မေရှိယအတွက်ဖြစ်ပေမဲ့တကယ်မေရှိယပြန်လာရင်အဲ့ဒီဗိမ္မာန်တော်ကပျက်စီးနေတယ်။ဘာလို့ဆိုအန်တီခရစ်လက်ချက်နဲ့ပြန်ပျက်စီးအောင်မှာ။အဲ့တော့အခုမကြာခင်မှာဣသရေလတွေကယေရုရှလင်မှာသူတို့ရဲ့ဗိမ္မာန်တော်ကိုပြန်ဆောက်မယ်။အဲ့ဒါဆိုရင်တော့ကျင်းသေးတယ်အဲ့ဒါဘေးရောက်ဝိုင်းလည်းဘေးတိုင်ရောက်ပြီ။ဒါပေမဲ့အဲ့ဒီဗိမ္မာန်တော်ကမကြာဘူး။အန်တီခရစ်အပြင်နှစ်အနည်းငယ်တွင်မှပြန်ပျက်စီးမယ်။မဲမကြူယေရှုပြန်ရောက်လာရင်ယေရှုကတတိယဗိမ္မာန်တော်ကယေရှုလက်ထက်မှာစောက်လို့ရမယ်။အခုဣသရေလတွေကတော့တတိယဗိမ္မာန်တော်စောက်ပြီမဲ့အဲ့ဒီဗိမ္မာန်တော်ကကျွန်တော်တို့ကတတိယဗိမ္မာန်တော်လို့မခေါ်ဘဲနဲ့အဲ့ဒီဗိမ္မာန်တော်ဒီဘေးဒဏ်ကြီးကာလဗိမ္မာန်တော်ဘာလို့ဆိုခရိယန်တွေအားဖြစ်တော့ဒါဘေးဒဏ်ကြီးကာလဗိမ္မာန်တော်ဘာလို့ဆိုဗျာဒိတ်ဆက်တက်မှာတွေ့ရတယ်။အဲ့ဒါဆိုဂျူးတွေပြန်စောက်တဲ့ဗိမ္မာန်တော်ပြန်ပျက်စီးအောင်မှာအန်တီခရစ်အဖြစ်။ဒါပေမဲ့တတိယဗိမ္မာန်တော်ကိုတော့ကျွန်တော်တို့ကဘယ်လိုခေါ်လဲဆိုရင်ယေရှုပြန်လာရင်ပြန်စောက်မယ်ဗိမ္မာန်တော်အဲ့ဒါကယေဇကျေလအခန်းကြီး40ကနေပြီး48လောက်ထိမှရှိလောက်တယ်เนาะတောက်လျှောက်မှာဖတ်ကြင်တွေ့ရတယ်အဲ့ဒီဗိမ္မာန်တော်အဲ့ဒီဗိမ္မာန်တော်အဲ့ဒီကာလအဲ့ဒါဘာလဲဆိုတော့နှစ်ထောင်ကာလရဗိမ္မာန်တော်ဒါ Millennium Temple လို့ခေါ်တယ်နှစ်ထောင်ကာလရဗိမ္မာန်တော်အဲ့ဒါတော့ပျက်စီးခြင်းမရှိဘူးနှစ်ထောင်လုံးယေရှုကအဲ့ဒီကနေအုပ်စိုးမယ်အဲ့ဒါပျက်စီးခြင်းမရှိဘူးအမေဘေးဒံကြီးရဲ့တမ်ပယ်သူတို့ကတော့တတိယဗိမ္မာန်တော်လို့သူတို့ခေါ်တယ်ဂျူးတွေကသူတို့ပြန်ဆောက်မယ်ဗိမ္မာန်တော်တတ်တမ်ပယ်အဲ့ဒါကတော့ဘယ်နှစ်ရက်နေမှာပြန်ဆောက်မလဲမသိနိုင်ဘူးဒါပေမဲ့ဘေးဒံကြီးထဲမှာတော့ရှိတယ်ခဏလေးအတွင်းမှာပဲအန်တီခရိုက်စ်အားဖြင့်သူကပျက်စီးတာထက်ညစ်ညူးခြင်းယွန်ရှာပွဲရာဖြစ်မယ်ဘာလို့ဆိုအန်တီခရိုက်စ်ကအဲ့မှာရုပ်တုထားမယ်သူအဲ့ဒီကနေအုပ်ဆိုးမယ်ဒါကြောင့်နှစ်သက်အခန်းကြီးနှစ်အငယ်၄မှာနှစ်သက်နှစ်၄မှာဘာပြောလဲတန်ရှင်းတဲ့အရက်ကနေပြီးတော့အတ္တမလူကလာမယ်တဲ့အတ္တမလူကအဲ့တန်ရှင်းတဲ့အရက်ကနေဖျားကဲတော့ဖျားသခင်ကိုစန့်ကျင်ပြီးသူရောက်လာမယ်တဲ့အဲ့ဒါအန်တီခရိုက်စ်ဒါဆိုရင်ဒီမှာရှင်ကြီးကိုမောင်တော်မများကျွန်တော်တို့ဟာဒီတတိယပိမှန်တော်ကိုသိဖို့ဘလောက်တောင်လိုအပ်တယ်ဘလောက်တောင်စိတ်ဝင်စားစရာကောင်းလဲအဲ့တော့ AD 80မှာအဲ့ဒီဒုတိယဗိမ္မာန်တော်ပျက်စီးပြီးနောက်ဒီနေ့အထိဗိမ္မာန်တော်ပြန်မဆောက်ရဒီနေ့အထိဗိမ္မာန်တော်ပြန်ဆောက်ခွင့်မရဘဲနဲ့ AD 600နဲ့ဒီမှာကျွန်တော်ဒီညလေးမှာဒါအခုဒီရာဒီဗိမ္မာန်တော်ပုံမဟုတ်ဘူးဒါလက်ရှိယေရုရှလင်မှာရှိတဲ့မောရီတောင်မှာရှိတဲ့ဒါအဲ့ဒီမှာရှိ Dome of the Rock ဆိုတာအစ္စလာမ်ရဲ့ဘုရားရှိခိုးကျောင်းဖြစ်တယ်နောက်တစ်ခုကတော့ Al Aqsa Mosque ဆိုတာကတော့ဒါဒုတိယသူရဲ့ဘုရားရှိခိုးကျောင်းဘာဖြစ်ဆိုအစ္စလာမ်နေအတွက်ကတော့ယေရုရှလင်ဟာတန်ရှင်းရအရေးဖြစ်တယ်။သူတို့ရဲ့တတိယအတန်ရှင်းဆုံးအရေးလို့ခေါ်တယ်။
သူတို့ရဲ့တတိယ Holy Ground ပထမသူတို့ရဲ့ Holy Ground ကတော့ Saudi Arabia Mecca မြို့မှာရှိတယ်ဒုတိယသူတို့ရဲ့ Holy Ground ကတော့ Saudi Arabia Medina မှာရှိတယ်တတိယသူတို့ရဲ့ Holy Ground ကတော့ Jerusalem ဖြစ်တယ်ဒါဒီနေရာဖြစ်တယ်အဲသူတို့အတွက်ကဒီနေရာဒီအထွတ်အမြတ်ဖြစ်တယ်မဂျူးတွေအတွက်ကလည်းဒီနေရာကအထွတ်အမြတ်ဖြစ်တယ်ခရစ်ယာန်တွေအတွက်ကလည်းဒီနေရာအထွတ်အမြတ်အဲနောက်ဆုံးသောကာလသည်အစ္စလာမ်ရဲ့ခရစ်ယာန်ရဲ့ဂျူးရဲ့အယံကိုသူတို့အထွတ်မြတ်ထားတဲ့နေရာဖြစ်ယေရုရှလင်နဲ့အဲ့ပရိုဖက်ဆီကလာဆိုင်နေတယ်အားလုံးကလည်းပရိုဖက်ဆီကယေရုရှလင်နဲ့ပတ်သက်မှုရှိနေတယ်ကြောင့်ဒီနေရာကိုလူတွေကအမျိုးမျိုးခံမှန်းလာကြတယ်နောက်ဆုံးသောကာလမှာဘိမ့်ကန်တော့ဘလို့ပြန်ဆောက်မယ်ဘလို့ဖြစ်လာမလဲအမျိုးမျိုးခံမှန်းလာကြတယ်အဒီနေရာမှာ AD 691မှာဒီခါလစ်အဗ်ဒူလာအယ်မာလစ်ပေါ့နော်ဒါသူတို့ဒီကောင်းဆောင်ကနေပြီးတော့ဒီ Dome of the Rock ကိုအရင်ဆောက်ခဲ့တယ်။ဒုတိယဒီခါလစ်ကတော့ဘယ်သူလဲဆိုလို့ရှိရင်အဗ်ဒူလာအယ်ဝါလစ်ဆိုတဲ့ကောင်းဆောင်ကနေပြီးတော့ AD 905လောက်901လို့လည်းပြောတာရှိ905လို့လည်းပြောရှိကျွန်တော်လည်းအဲ့ခေတ်တုန်းကမရှိတဲ့အတွက်ကျွန်တော်တို့အတိအကျမသိဒီမှာဘာဖြစ်လဲဆိုတာခံမှန်းကြည့်ပဲเนาะဒီကာလနှစ်ခုမှာဒီဖျားရှိကိုကြောင်ကြီးနှစ်ခုဆောက်ခဲ့တယ်။အမေဖြစ်ချင်တော့တတိယဗိမာန်တော်ကIsrael ပြန်ဆောက်ချင်တဲ့ဗိမာန်တော့ဒီနေရာမှာပဲသူတို့ကဆောက်ချင်တာဒါသူတို့ရဲ့ traditional ယုံကြည်ချက်အရဒါကိုကျွန်တော် Bible ရဲ့ biblical လို့ကျွန်တော်မပြောချင်ဘူးဒါပေမဲ့ traditional ရဲ့ယုံကြည်မှုဖြစ်လဲဖြစ်နိုင်တယ်တိုက်လဲတိုက်ဆိုင်မှုကရှိနေတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ဒီ Dome of the Rock ရဲ့အောက်မှာဘာရှိလဲဆိုလို့ရှိရင် foundation stone ဆိုတာရှိတယ်ကြောက်ပြားကြီးအဲ့ဒီ foundation stone ကဂျူးလူမျိုးတွေရဲ့ယုံကြည်ချက်အရအဲ့ဒီနေရာဒီတချိန်ကအာဗြဟံအိဇက်ကိုရစ်ပူဇော်ခဲ့တဲ့နေရာတချိန်ကယာကုပ်ကြောက်တုံးကောင်းအောင်ပြီးအိမ်မက်မက်ခဲ့တဲ့နေရာဒီအဲ့ဒီနေရာဒီမှာအဲ့ဒီနေရာဒီနေရာမှာရှိဒါကြောင့်ဒီနေရာကိုတို့အထွတ်မြတ်ဒီနေရာကိုပဲတို့လိုချင်ဒီနေရာဒီမော်ရီတောင်ဒီဖရားရဲ့ဗိမာန်တော်ရှောလမုန်လက်ထက်ကယေရုရှလင်ရဲ့ပထမဗိမာန်တော်ဒီမှာပဲဆောက်ခဲ့တယ်ဒီနေရာကိုတို့လိုချင်တယ်ဂျူးတွေကနောက်တစ်ခုကတော့အဲ့ဒီ foundation stone ဒီအားလုံးရဲ့ယုံကြည်မှုအရာတို့အများပေါ့ traditional ရဲ့ရောပြီးတော့ Josephus ဆိုတဲ့ကြီးကျမ်းပညာရှင်เนาะတမန်တော်ခက်ကရှိခဲ့တဲ့ကျမ်းပညာရှင်တယောက်ရဲ့မျက်မြင်သက်တည်တယောက်ရဲ့ဒီကျမ်းစာနဲ့ပတ်သက်ပြီးသူ့ရဲ့အနက်ဖွင့်ကျမ်းအရာသူ့ရဲ့ကျမ်းအရာတို့ဘာပြောလဲဆိုဒီ foundation stone ဆိုတာယေရှု sorry ဖျားသခင်ဖျားသခင်တစ်ချိန်ကဖန်ဆင်းခြင်းဒီမြေကြီးနဲ့ပတ်သက်ပြီးဖန်ဆင်းခြင်းလို့တုံးကအဲ့ဒီ foundation stone ပေါ်ကနေဖျားသခင်ကမတ်တက်ရက်ပြီးဖန်ဆင်းခဲ့တာတဲ့เนาะဒါကိုဒါ tradition အရာကျွန်တော် public မှာမပါဘူးဒါကိုအားလုံးနားလည်စေချင်ပါတယ်အဒီအရာလေးဟာသူတို့ရဲ့ tradition နဲ့ယုံကြည်မှုဒီနေရာဒီဘောအကဘာရဲ့အစအခြေအုပ်မြစ်ဖြစ်တယ်ဒီနေရာကိုတိတ်တန့်ပို့ထားကြတယ်ဒါအများရဲ့ဘာသာအများရဲ့ယုံကြည်မှုလည်းဖြစ်ပါတယ်အဒီနေရာဖြစ်ချင်တော့ဂျူးတွေကဒီနေရာကိုပြန်လို့ချင်တယ်ဒီနေရာကိုသူတို့လို့ချင်တယ်ကျင်းသေးတာတစ်ခုကတော့ခရစ်တော်ပြန်မကြွခင်ယေရုရှလင်ကဣသရေလထဲတော့ပြန်ရောက်လာဖို့လိုတယ်ဆိုဗိမာန်တော်စောက်ဖို့ဆိုတာကဒီနေရာကိုရဖို့နေနေတတယေရုရှလင်နဲ့ဣသရေလတောင်မှကမ္ဘာမှာဣသရေလလူမျိုးတွေနေတဲ့နိုင်ငံမဟုတ်ရင်ဘလို့လို့ကျွန်တော်တို့ယေရှုကပြန်ကြွမလဲမထူးဆန်းနဲ့ကမ္ဘာမှာ AD 90နောက်ပိုင်းမှာဣသရေလနိုင်ငံမရှိတော့ဣသရေလကမ္ဘာနေရာအရရက်ကိုကွဲပြားပြန့်လွင့်သွားပြီအဲ့ဒီဣသရေလတွေနေတဲ့ကာနန်ပြည်ကြီးကဣသရေလနိုင်ငံမဟုတ်တော့ဘဲနဲ့အဲ့ဒီဣသရေလနိုင်ငံကြီးကပါလက်စတိုင်းနိုင်ငံဖြစ်လာအဲကြောင့်ပါလက်စတိုင်းနဲ့ဒါငါတို့မြေဟိုကလည်းမဟုတ်ဒါငါတို့မြေအဲ့မှာသူတို့လူလာတယ်။အဲကြောင့် A 1948မှာတော့ Israel တွေကိုဘုရားကပြန်ပေးခဲ့တယ်။ Israel က1948မှာနိုင်ငံကိုပြန်ရခဲ့တယ်။1968ကျတော့19နှစ်ကြာ1948ကနေ1969က19နှစ်ကြာတယ်။19နှစ်ကြာမှာယေရုရှလင်ဟာအရှိအအောင်နှစ်ချမ်းကွဲတာကနေပြီးတော့ယော်ဒန်နဲ့စစ်ဖြစ်ပြီးတော့ Israel ကအနိုင်ရပြီးတော့အဲ့ဒီစစ်ပွဲမှာအနိုင်ရပြီးယေရုရှလင်ဟာ reunited ပြန်ဖြစ်သွားတယ်။ယေရုရှလင်ဟာနှစ်ချမ်းမကွဲတော့တမြို့တည်းဖြစ်လာတယ်။အရင်တော့ကနှစ်ဖွဲ့ပိုင်တယ်။အရှိဘက်ကိုယော်ဒန်ပိုင်တယ်။အနောက်ဘက်ကိုအစ္စရေးပိုင်တယ်။အခုကတော့ယေရုရှလင်ကအစ္စရေးလက်အောက်ထဲပြန်ရောက်သွားပြီ။19နှစ်အကြာ19နှစ်နောက်တဲ့အကြာ1980ဘလောက်မှလဲဆို86မှာအစ္စရေးတွေဟာမြောက်ပိုင်းနိုင်ငံဖြစ်တဲ့ Soviet Union ဘက်ကနေပြီးတော့သူတို့အစ္စရေးနိုင်ငံကိုအများကြီးပြန်လာခဲ့ကြတယ်။ကျွန်တော်ပြန်လာလို့မရအောင်ဒီ communicate အောက်မှာသူတို့အများကြီးအချုပ်နှောင်ခံခဲ့ရတယ်။1986မှာ19နှစ်ကြာမှာပြန်လာခွင့်ရတယ်။1986 1989 1989 89အဲ့နောက်ဝင်ကြမှာ86ကစခဲ့။ထူးဆန်းတယ်နော်19နှစ်။
1986 နေ့နောက်19နှစ်ကဘာလဲဆိုလို့ရှိရင်2005မှာလဲ Israel ရဲ့ prophecy နောက်တစ်ခုပြည့်စုံတယ်2005ပြီးနောက်19နှစ်ကြာဘယ်လောက်လို့ထင်လဲ2024ကြောင့်19နှစ်ကြာတိုင်းမှာ Israel ပေါ်မှာဖခင်နောက်ဆုံးသောကာလနဲ့ပတ်သက်တဲ့ prophecy တွေပြည့်စုံတာ19နှစ်အကြာတည်းကြီးပဲ19နှစ်အကြာတည်းကြီးပဲဂါဇာကနေဖယ်ခံရတာက2005မှာပြီးတဲ့ခါမှာ2005နေ19နှစ်က2024အခုမကြာခင်နောက်လာမယ်3နှစ်အဲ့ဒီမှာလေအစ္စရေးနိုင်ငံပေါ်မှာဖျားပြောတဲ့အကြီးကြီးမားမား prophecy တခုပြည့်စုံမှာပြောလို့မရဘူးဖိမန်တော့ပြန်ဆောက်ရလဲဆောက်လာမှာအဲ့ဒါဆိုရင်တော့ခြိဆောင်ခြင်းကတော်တော်နီးသွားပြီလို့ပြောလို့ရတယ်ဒါပေမဲ့မပြောတတ်ဘူးဟုတ်ပြီနော်အဲ့ဒါပေမဲ့2024ကလည်းဒီ prophecy ဖြစ်သွားနိုင်တယ်ဒီ prophecy ဖြစ်ရင်လည်းဖြစ်နိုင်တယ်မဖြစ်ရင်လည်းအခြားတခုခုပဲဒါပေမဲ့ကျမ်းစာကအစ္စရေးနဲ့ပတ်သက်ပြီးပြောတဲ့နောက်ဆုံးသောကာလ prophecy ကတိတ်မကြံတော့အများကြီးမကြံဘူးအခုကယေရုရှလင်လည်းပြန်ရပြီကျန်တာဆိုလို့ဖိမန်တော်ကိစ္စပဲကျန်တယ်မဲအဲ့ဒီဘိမှန်တော်ကိုပြန်မရခင်ယေရုရှလင်ပြန်ရဘူးလို့အခုယေရုရှလင်ကိုအစ္စရေးပြန်ရပြီ Trian ရဲ့လက်ထက်မှာယေရုရှလင်ကအစ္စရေးရဲ့ Capital of City ဖြစ်လာပြီအဲ့တော့အခုဒီမှာထူးဆန်းတာတကူကအဲ့ဒါဘာလဲဆိုလို့ရှိရင်ဒီတတိယဘိမှန်တော်စောက်ဖို့အတွက်အစည်းအဝေးအခုအစ္စရေးမှာဘာရှိလဲအစ္စရေးနိုင်ငံမှာသူတို့မှာ Temple Institute ဆိုတာရှိတယ်နော်ဒီ Temple Institute ကိုတည်ထောင်ခဲ့တဲ့သူဘူးလဲဆိုလို့ရှိရင်တမန် institute တည်ထောင်ခဲ့သူက rabbi yisrael arayel ဆိုတာเนาะ rabbi အကျွန်တော်ရေးဖို့အတွက်သိမစမ်းတော့เนาะဒါအမှတ်ပဲမှတ်ထားလိုက်ပါ yisrael rabbi yisrael arayel က1980ခုမှာတည်ဆောက်ခဲ့တယ်เนาะဒီ rabbi ကthought Here's what happened. Temple Institute Temple Institute is a Bayman Dorm. It's a Bayman Dorm. It's a Bayman Dorm. It's an organization. It's a Bayman Dorm. It's a Bayman Dorm. Temple Mount Faithful is a Bayman Dorm. It's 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 a Bayman Dorm.ဒါကျွန်တော်တို့ရဲ့ generation မှာဒီဘိမှန်တော်နဲ့တိတ်နီးတယ်။ဒါကျွန်တော်တို့ generation နောက်ဆုံးသော generation ပဲ။ hallelujah ။နောက်ဆုံး generation ပဲ။ခဏလေးကြာကျွန်တော်ဒီ jump mic ဖတ်။နောက်ဆုံး generation ဟုတ်လားမဟုတ်လားဆိုတော့เนาะ။အကျွန်တော်ဒီမှာထပ်ပြီးရကြည့်စေချင်တယ်။အဲ့ဒါကတော့ဒီတတိယဘိမှန်တော်စောက်ဖို့အတွက် plan ဘလို့စောက်မလဲ။တတိယဘိမှန်တော်ဘာလို့တင်လဲ။နောက်ဆုံးသောကာလနဲ့ပတ်သက်မှုရှိလို့။အဲ့ဒီတတိယဘိမှန်တော်စောက်ဖို့အစီအစဉ်ကလူတွေကဘလို့ထင်လဲဆိုတော့ဒီနေရာမှာဘလို့မှသူတို့စောက်လို့မရဘူးဒီဂျူးတွေကဒီဂျူးလူမျိုးတွေရဲ့ပိမှန်တော့ဗျာဒိတ်ဆက်တက်မှာတွေ့ရတာ။အဲသူတို့ထင်တာကဒီမှာရှိတဲ့ Dome of the Rock ကြီးပြိုသွားမယ်လို့သူတို့ထင်တယ်။ဘာဖြစ်လို့လဲဆိုတော့ဒီ Dome of the Rock တို့ Al Aqsa တို့ကလည်းဒီဖျားရှိခိုးကြောင်းနေရာလေတစ်ချိန်ကငလင်ကြောင်းတချို့တော့ဟာ damage ဖြစ်ဖူးတယ်။အဲ့အားလုံးသူတို့ဗာပြန်လုပ်ထားဆိုပြန်ပြီး renovate လုပ်ထားတာ။သူတို့ထင်တာငလင်ကြောင်းတစ်ချိန်ချိန်မှာတော့ပြိုကြမယ်ဒီနောက်ဆုံးသောကာလမှာ။ဒါသူတို့ရဲ့မျောလင်းချက်ဘာကြောင့်လဲဆိုတော့1099ခုနှစ်တုန်းကလည်းအရင်တုန်းကဒီနေရာဒီ Crusader စစ်ပွဲဆိုတာအရင်တုန်းကเนาะဒီပါလေဒီ Islam နဲ့ Christian တွေနဲ့အရင်တုန်းကစစ်ဖြစ်တယ်အဲ့ဒါ Crusader စစ်ပွဲအဲ့ဒီစစ်ပွဲတွေမှာ Christian တွေကအနိုင်ရပြီးနောက်ပိုင်းဒီပေါ့ဒီ Byzantine Empire Constantinople เนาะအဲ့ဒီလက်ထက်တုန်းကအဲ့မှာသူတို့အနိုင်ရပြီးနောက်ပိုင်းမှာတော့ဒီ Al Aqsa ကိုသူတို့နာမည်ပြောင်းလိုက်တယ်ဘယ်လိုခေါ်ဆို Al Aqsa Solomon Temple ဆိုပြီးတော့เนาะနာမည်ပြောင်းခေါ်တဲ့နောက်တစ်ခုကတော့ Dome of the Rock ကိုကြာတော့Dome of the Rock Temple of God ဆိုပြီးနာမည်ပြောင်းခေါ်ကြတယ်။ဒါပေမဲ့အဲ့ဒါကလည်း तू ကအုတ်ချုံဘုရားတယောက်တစ်လက်တည်းပြောင်းနေတာစစ်ပွဲရအနိုင်ရှုံးပေါ်မှာ။ဒါကတော့တမိုင်းမှာပေါ့နော်တမိုင်းမှာ။ဒါပေမဲ့တခုသူတို့ရဲ့မျောလင်းချက်ဒီငလင်ထံအဖြစ်ဒါကြီးပြိုမယ်လို့သူတို့ထင်တယ်။သူတို့ထင်တယ်။နောက်တစ်ခုကတော့ဒုတိယခံမှန်းချက်ဟုတ်ပြီနော်ဒီမှာ3ခုရှိတယ်။ဒုတိယခံမှန်းချက်ကတော့ဘာလို့မလဲဆိုလို့ရှိရင်ငလင်ဘေးကြောင့်မဟုတ်ပဲねတခြားနီလန်းကြောင့်ဖယ်ရှားခံရမယ်လို့ထင်အဲဘာလို့လဲဆိုတော့တရက်မှာ Dennis Rohan ဆိုတာရှိ Dennis Rohan ဆိုတာက Australia Tourist အဲ Australia Tourist က1969တော့သူကဘာလို့လဲဆိုတော့အဲ့မှာသွားပြီးတော့သူကမိသွားရှုပ်တယ်မိသွားရှုပ်တယ်အဲ့ဒါဆို Dennis Rohan เนาะဒီဟာတရင်ကြီးတယ်သွားပြီးတော့မိသွားရှုပ်တယ်ဒီ Al Aqsa ကို
ဘာလို့မိသွားရှုလဲဆိုတော့ तू အားတဲ့နောက်ဆုံးသောကာလမှာယေရှုမလာခင်မှာဒီဂျူးတွေကမေရှိယပြန်မလာခင်မှာဂျူးတွေကဗျာဒိတ်စတဲ့အရာဗိမာန်တော်စောက်တာရှိတယ်။အားကြောင့်ဗိမာန်တော်စောက်ဖို့ကဒီမှာသူတို့ကဘလို့မှနှက်ကိုရှိတ်လို့လို့မရအောင်စောက်ဖို့ကိစ္စ။ဘလို့မှညှိနှိုင်းလို့မရတာဖြစ်တဲ့အတွက် तू ကသွားပြီးတော့မိရှို့ချပလိုက်တယ်။အဲ့တော့တဲ့ဘာဖြစ်လို့ဆိုအဲ့ဒါဆိုလို့ရှိရင်မေရှိယမြန်မြန်လာလို့ရအောင်ဟာမေရှိယလာလို့တဲ့မကြအောင်တဲ့ तू ကကြားရရတယ်နော် तू ကဘလို့စဉ်းစားလဲတော့မသိအဲ့ဒါ तू မိရှို့အဲ့ကိစ္စကလည်းဒါပထမဦးဆုံးအကြိမ်ယေရုရှလင်မှာပထမ attack ပေါ့ first attack ဆိုကျွန်တော်ရေးတာ second attack ကတော့ဒုတိယအကြိမ်တိုက်ခိုက်ခံရတော့အဲ့ဒါပါလဲဆိုလို့ရှိရင်ဂျူးတွေကလှုံ့ဆော်တယ်တယောက်နဲ့တယောက်အဲ့ဒါဘာလို့ဖြစ်လဲဆိုတော့သူတို့ဟာဒီ underground နေတစ်ဆင့်အဲ့နေရာကိုဘာလို့ဖြစ်လဲဆိုလို့ရှိရင်ဖောက်ခွဲဖို့ဖောက်ခွဲဖို့အဲ့ဒီအကြံ1980မှာဖြစ်ခဲ့တယ်နော်အဲ့ဒီကြံစီခဲ့ကြတယ်မဲအဲ့ဒီဟာကဒုတိယခမန်းချက်ကတော့ဒါဆိုရင်တော့နီလန်တစ်ခုခုကြောင့်ဖယ်ရှားခံရလိမ့်မယ်လို့သူတို့မျှော်လင့်ကြတယ်ပထမတစ်ခုကတော့ငလင်တန်ကြောင့်ဒုတိယတစ်ခုကတော့နီလန်တစ်ခုခုကြောင့်တော့ဖယ်ရှားခံရလိမ့်မယ်။မဲတတိယခမန်းချင်ဒါဒီဖြစ်နိုင်ချေအများဆုံးနဲ့ကျွန်တော်တို့ယုံကြည်ထားတဲ့အရာ။ဟုတ်မယ်မဟုတ်မယ်ကျွန်တော်အာမခံလို့မရ။ဒါကတော့တတိယတစ်ခုကတော့အဲ့ဒါပါလဲဆို co-exist ပူးတွဲရှိနေမယ်။အဲ့ဒါပါလဲဆိုလို့ရှိရင် dorm လည်းရှိမယ် temple လည်းရှိမယ်။ပူးတွဲရှိမယ်။ဘာကြောင့်လဲ?ဗျာဒိတ်စတစ်ကိုပြန်ကြည့်ပေးပါ။ဗျာဒိတ်အခန်းကြီး7မှာ။ဗျာဒိတ်စတစ်မှာတဖန်လန်ဒန်နဲ့တူသောကျူပင်တလုံးကိုငါအားပေး၍ငါ့ကိုပြောဆိုသည်ကထတော့ဘုရားသခင်ဘိမှန်တော်နှင့်ရစ်ပလင်ကိုတိုင်းတော့ဟာဘေးတိုင်းကာလမှာဘိမှန်တော်ပြန်ရှိမှာနော်ဂျူးတွေရဲ့ဘိမှန်တော်ရစ်ပလင်လည်းရှိမယ်ဘိမှန်တော်ကိုကိုဘိမှန်တော်၌ကိုးကွယ်သောသူတွေကိုလည်းရေတွက်လော်တဲ့အငယ်တက်မှာဟာလာကိုးကွယ်တဲ့သူတွေအခုတော့ဒီမှာမရှိဘူးအလွန်ဆုံးလာလို့ရရင်အခုကတော့ကိုးကွယ်လို့ရတဲ့ဒီနေရာမှာဒါကို Western Wall လို့ခေါ်တယ်နယံကြီးဒါဘိမှန်တော်နော်ရှောလမုန်လက်ထက်ကဘိမှန်တော်ဆိုလို့ကြံကျွင်းတဲ့အကျွင်းအကြံကဒီနယံလေးပဲရှိတယ်အဲ့နယံတော့အပေါ်ပိုင်းကမပါဘူးအောက်ပိုင်းပဲအဲ့ဒါပဲရှိတယ်ဟိုးခစ်ခရေကဘိမှန်တော်ရဲ့အကျွင်းကြံအဲ့ဒီ Western Rome ပဲ Israel ကသွားပြီးတော့သူတို့ခေါင်းနဲ့ကပ်ပြီးသူတို့ဆူတောင်းကြအခုထူးဆန်းတာကဘာတွေ့ရလဲဆိုတော့ဘိမှန်တော်၌ကိုးကွယ်တော်သူကိုတွေ့ရတယ်တဲ့ဒါဒီနေရာကိုသူတို့ပြန်ပြီးတော့ဝင်ခွင့်ရလားဒီနေရာမှာသူတို့ကိုးကွယ်ခွင့်ရလာပြီ။မဲအခန်းငယ်နှစ်မှာရေးထားတယ်။ဗိမှန်တော်ရဲ့တတိုင်းတော့သွားမတိုင်းနဲ့တဲ့။ဟာဒီမှာလာပြီ။ဗိမှန်တော်ရဲ့တတိုင်းကိုတော့မတိုင်းမိစေနဲ့တဲ့။ဘာကြောင့်လဲဆိုလို့ရှိရင်တဲ့။အဲ့ဒါကိုတော့ဖယ်ထားတယ်။အဲ့ဒါကိုတော့ခြံထားတယ်။တပားအမျိုးသားတို့နိုင်ငါပေးထားတယ်တဲ့။ဒါဆိုရင်ဗိမှန်တော်ရှိမဲ့ဒီနေရာဒီအစ္စရေးပဲပိုင်မှာမဟုတ်ပဲနဲ့တပားအမျိုးသားတွေလည်းရှိမယ်ဆိုပြီးအထိပ္ပယ်ကအခြားဘာသာဝင်တွေလည်းအဲ့မှာရှိမှာ။ဒါဆိုရင်တတိယတစ်ခုကဖြစ်နိုင်ပြီအများဆုံးပူးတွဲရှိနေမှာတတိယပိမ့်မယ်တော့တတိယပိမ့်မယ်တော့ပြန်ရှိမဲ့ style လေးပူးတွဲရှိမယ်ဒီ dome နဲ့ al aqsa နဲ့အတူတူဒီလွတ်နေတဲ့နေရာလောက်မှာသူတို့နောက်ပိုင်းမှာဒါအနာဂတ်မှာဖြစ်မယ်မဖြစ်မယ်ကျွန်တော်တို့မပြောတတ်ဘူးဒါကတော့ကျန်းစာအရာတော့ဗျာဒိတ်စတိအရာတော့ပူးတွဲရှိပုံများတယ်ဘာလို့လဲဆိုတော့ဘိမှန်တော်တိုင်းကိုမတိုင်းနဲ့ပယ်ထားလို့တပါးမျိုးသားတို့နိုင်ငံအပိသူတို့ဒီတန်ရှင်းသောမျိုးတော်လ42လပတ်လုံးနင်းအောင်မယ်တဲ့ဒါဆိုရင်ဒီနေရာမှာသူတို့တပါးမျိုးသားတွေရှိနေအောင်မယ်တပါးမျိုးသားတွေရဲ့ဖျားရှိခိုးရှိမယ်အစ္စရေလဘာဆိုယောဟန်လက်ထက်တုန်းကဒီပြားလေးကျမ်းကိုယောဟန်ရေးတဲ့လက်ထက်ကဒီ dom ဆိုတာလည်းမရှိဘူးဆိုတော့ dom of the rock က697မှာရှိတာယောဟန်ပြားလေးကျမ်းကိုရေးတာ AD 90ကျော်မှာလေးကရေးခဲ့ယောဟန်မြင်နေယူပါယုံရတော့ဘာဘာသာလဲဘသူလဲဆိုတာတော့မပါဘူးတဘာမျိုးသားပဲပါတယ်။အဲ့ဒီနေရာဒီနောက်ဆုံးသောကာလမှာဒီနေရာဒီတဘာမျိုးသားလည်းရှိမယ်။ဂျူးတွေရဲ့ဗိမ္မာန်တော့ဂျူးတွေကိုယ်တိုင်အဲ့နေရာမှာအစ္စရေးတွေကဖျားရှိခိုးတာရှိတယ်။ဒါပေမဲ့ Antichrist အဖြစ်ဘာဖြစ်မလဲအဲ့နေရာမှာ Antichrist ကပြက်လာအုပ်ဆိုးမယ်။သူကတော့အဲ့ဒါတော့နှစ်သက်အခန်းကြီးနှစ်အငယ်၄အရာကျွန်တော်တို့သိရတယ်။အဒီမှာပရမတ်အဲ့၃နှစ်ခွဲပြီးတာ ਨੇ Antichrist ရောက်မယ် Antichrist နောက်ဆုံး၃နှစ်ခွဲကိုဆက်အုပ်ချုပ်မယ်။ပြီးသွားရင်တော့ယေရှုခရစ်တော်ပြန်ကြွပြီ။အဒီမှာဘာတွေ့ရပြီလဲဆိုလို့ရှိရင်ဒီဗိမှန်တော်ပြန်ဆောက်ဖို့အတွက်အကျဉ်းစီအစီအစဉ်ထဲမှာတော့ဒီတတိယနီလန်ဒီဖြစ်နိုင်ချေအလားအလာအကောင်ဆုံးနီလန်ဖြစ်ပါတယ်။နော်အဲ့ဒီနီလန်အတွက်လည်းအခုချိန်မှာတအားကိုကျွန်နီးဆက်လာပြီးဆိုတာကိုလည်းတွေ့ရပါတယ်။နီးဆက်လာပြီးဆိုတာကိုလည်းတွေ့ရတယ်။တော့ဒါဆိုရင်ဒီနီလန်ကဘယ်လိုပုံစံနဲ့ဖြစ်သွားနိုင်ချေရှိလဲ။တကယ်လို့များဗိမှန်တော်ကဘေးရန်ကြီး9နှစ်ရဲ့ပထမ3နှစ်ခွဲမှာရှိမယ်ဆိုရင်ဒီဆောက်ခွင့်ပါမစ်ကဘေးဒန်ကြီးရဲ့အစမှာသူတို့ရသွားနိုင်လိမ့်မယ်ဆောက်ခွင့်ပါမစ်ဘေးဒန်ကြီးရဲ့အစမှာရသွားနိုင်လိမ့်မယ်ဗိမ္မာန်တော်ပြန်ဆောက်ခွင့်ပါမစ်က
အဘိမှန်တော်ဆောက်ခွင့်ပါမစ်ကဘလို့ပုံစံနဲ့ရသွားနိုင်ကြည်ရှိတယ်ဆိုလို့ရှိရင်ဒန်ယေလ9:29မှာကြည့်ပေးပါဒန်ယေလအနာဂတိကျမ်းအခန်းကြီး9:29တဲ့တဲ့တွင်လူအများတို့နှင့်ပြည်ညင်ဖွဲ့ခြင်းရှိ၍ထိုတဲ့တွင်တဝက်တွင်ရစ်ပူဇော်ခြင်းနှင့်ဆက်ကက်ခြင်းကိုပပျောက်စေလိမ့်မည်။ယွန်ရှာပွေသောအရာဤအထွတ်ပေါ်သို့ဖြည့်ဆည်းတတ်သောသူသည်ရောက်၍ဟာလာပြီ။အဲ့ဒါကအန်တီခရစ်ကရောက်လာမှာဗိမ္မာန်တော်မှာ။စီရင်ဆုံးဖြတ်သောသူသည်သောတုတ်တင်ပယ်ရှင်းခြင်းသည်ပျက်စီးအပ်တော်သူတို့ကိုမလွမ်းမုန်းမိတိုင်အောင်ထိုသို့ဖြစ်လိမ့်မည်ဟုကြားပြော၏တဲ့။အမှတဲ့တဲ့င်းဆိုတာ9နှစ်ကိုပြောတာပါ။တဲ့တဲ့င်းဆိုတာ9နှစ်။အဲ့ဒီ9နှစ်မှာလူအများတို့နှင့်ပြည်ညင်ဖွဲ့ခြင်းအဲ့ဒါအစ္စရေးနဲ့အဲ့ဒီ Middle East မှာရှိတဲ့နိုင်ငံတွေနဲ့ဘာလို့မှလဲသူတို့တွေဗရိညင်ဆိုတာ Peace Treaty ယူမှာအခုလက်ရှိ Bahrain တို့ UAE တို့နဲ့ယူသလိုပဲအဲကြောင့်အချို့က Trump ကိုအယမ်းရှိစေခြင်းနဲ့အကြောင်းရင်းက Prophecy ပြည့်စုံဖို့ဖြစ်တယ်။ဘာလို့ဆို Trump လက်ထက်မှာပို့ပြီးတော့ Peace Treaty တွေကပို့ဖြစ်လာ Trump လက်ထက်မှာစစ်မဖြစ်ဘဲနဲ့ငြိမ်းချမ်းယူလာတာများတယ်။အဲကြောင့်ဒီ Prophecy တွေက Trump အဖြစ်ပြည့်စုံမယ်လို့အချို့ကမျှော်လင့်နေတဲ့အတွက် Trump ပဲဒီသမ္မတရွေးကောက်ပွဲမှာပြန်တက်လာမယ်လို့အချို့ကယုံကြည်ခဲ့ကြတယ်အဒါဒါဒါတခြား subject ဟုတ်ပြီနော်တခြား subject အဲ့ဘက်ကိုကြောင်ပြန်မရောက်ချင်အဒီ subject အရာဘာဖြစ်ခဲ့လဲဆိုတတိယတွင်လူအများတို့နဲ့ပြည်ညင်ဖွဲ့ခြင်းရှိ၍ထိုတတိယရဲ့တဝက်တွင်ဆိုတာဒီ9နှစ်ရဲ့အလယ်မှာ Antichrist ရောက်လာမယ်ဒီနေရာခုနကျွန်တော်ပြောပြီးပြီခဏခဏလည်းပြောပြီးပြီအဲတတိယရဲ့အစမှာဘာရှိမလဲ Peace Treaty ရှိမယ်ဒါကြောင့်ဒီဗိမ္မာန်တော်ဒီနေရာမှာဗိမ္မာန်တော်တို့ပြန်ဆောက်ခွင့်ဒီ Peace Treaty အထဲကနေတို့အခွင့်အရေးပြန်ရလိမ့်မယ်အဲ့ဆိုဒီ Peace Treaty Peace Treaty ဒီငြိမ်းချမ်းရေးစာချုပ်ဒီIslam နိုင်ငံနေနဲ့အတူ Israel နိုင်ငံနဲ့ပြန်ပြီးတော့ငြိမ်းချမ်းစာချုပ်ချုပ်လိုက်မယ်။အဲ့ဒီမှာလေထူးဆန်းတာတစ်ခုရှိတယ်။ဒီခက်မှာဖြစ်သွားနိုင်တယ်လို့ဘာကြောင့်ထင်ရလဲဆိုလို့ရှိရင်ဒါကျမ်းစာ prophecy တော့မဟုတ်ဘူး။ကျွန်တော်ဘုရားသခင်ဖွင့်ပြတဲ့ prophecy လည်းမဟုတ်ပါဘူး။ဒါ prophet တယောက် African prophet တယောက်ကို African prophet တယောက်ကတရက်မှာအခု Israel ရဲ့ Prime Minister ဖြစ်တဲ့ Benjamin Netanyahu နဲ့တွေ့တွေ့တဲ့အခါမှာ Benjamin Netanyahu ကိုဘာပြောလဲဆိုလို့ရှိရင် Benjamin ကမင်းရဲ့လက်ထက်မှာတဲ့ဗိမ္မာန်တော်ပြန်ဆောက်မယ်တဲ့မင်းရဲ့လက်ထက်မှာ Peace Treaty တွေပြန်ယူလာမယ်မင်းလက်ထက်မှာအဲ့မှာဗိမ္မာန်တော်ပြန်ဆောက်ခွင့်ရမယ်အတိတ်ပြဒီ9နှစ်ရဲ့အစမှာငြိမ်းချမ်းရေးတွေဟာအခုငြိမ်းချမ်းရေးတွေစနေတာဒီ9နှစ်စပြီလို့ပြောချင်တာမဟုတ်ဘူးအခုကတနိုင်ငံ2နိုင်ငံ3နိုင်ငံ4နိုင်ငံအဲ့လောက်ပဲဖြစ်သေးတယ်အများကြီးမဖြစ်သေးဘူးဒီ9နှစ်ရဲ့အစမှာငြိမ်းချမ်းရေးစာချုပ်ချုပ်မယ်အဲ့ထဲမှာဒီမှာဗိမ္မာန်တော်ဆောက်ခွင့်မှာသူတို့ညှိနှိုင်းရင်းနဲ့ရသွားလိမ့်မယ်လို့ထင်တယ်။အမေအခုအလားအလာရတော့ဖြစ်နိုင်ခြေတိတ်ကိုဝေးလွန်သေးတယ်။အမေဘေးအခြေအနေမှာဖြစ်သွားနိုင်ခြေရှိတယ်ဆိုတော့ရေစကြည်လ38ရဲ့စစ်ပွဲနော်ရေစကြည်လ38ကိုကြည့်ကြည့်ပါ။ရေစကြည်လအနာဂတ်ကျမ်းအခန်းကြီး38မှာရေစကြည်လ38အခန်းငယ်9မှာအတီးဒီတိုင်းလောကကိုကန်၍တန်ခမောက်လုံးကိုစောင်းသောပေရတိပြည်သားကုရှပြည်သားဖုတပြည်သားဂောမာနှင့်သူ၏တက်များမြောက်ပြည်သားတောကမာမျိုးနှင့်သူ၏တက်များအလုံးရင်းပေါင်းတို့သည်တင်နှင့်အတူလိုက်လာကြလိမ့်မည်ဒီမှာဗာတွေ့ရလဲပေရတိပြည်သားပါရှယ်ဆိုတာကျွန်တော်တို့ရဲ့ဒီခေတ်မှာအီရန်လို့ပြောတာအီရန်ကုရှဆိုတာခုရှ်ဆိုတာကျွန်တော်တို့ရဲ့နေရာမှာအီသီယိုးပီးယားကိုပြောတာဖုတဆိုတာဖုရှ်ကတော့ဖုတကတော့လီဘီယားကိုပြောတာဒီနိုင်ငံတွေဟာအီရန်အပါဝင်အီသီယိုးပီးယားတို့လီဘီယားတို့ဒီနိုင်ငံတွေကဘယ်လိုရောက်လာမလဲဆိုလို့ရှိရင်အစ္စရေးနိုင်ငံကိုဆစ်လာတိုက်ပဲ။အဲ့ဒီစစ်ပွဲကအာမေဂရုံစစ်ပွဲစစ်ပွဲမဟုတ်ဘူး။အာမေဂရုံစစ်ပွဲကအရှိပြည်ကဘယင်တွေလာတာ။ချိုင်းနဲ့ပါမယ်အာမေဂရုံစစ်ပွဲမှာ Middle East ကိုလာမယ်ဥပရမြစ်ကိုဖျက်မယ်အာမေဂရုံချိုင်းဝိုင်းထဲမှာစစ်ဖြစ်မယ်။ဒါ Anti Christian စစ်ဖြစ်တာမရောစေချင်ဘူး။ဒီစစ်ပွဲက Anti Christ မရှိသေးဘူး။ဒီစစ်ပွဲကအီရန်က Israel ဒီစစ်ပွဲက Middle East မှာဖြစ်တဲ့စစ်ပွဲကျွန်တော်တို့လည်းမဆိုင်ဘူး။ဒီစစ်ပွဲကအာရှလည်းမပါဘူး။အာမေဂရုံစစ်ပွဲရဘေးဒိန်ခုနှစ်နေအစုံးမှဖြစ်မှာအဲ့ဒါ China တို့ India တို့ကတက်လာမယ်အရှိပြည်ကလာတဲ့ဘရင်ကဗျာဒိ16ရ Middle East ကိုလာမယ်နောက်ဆုံးမှသူတို့ Israel ရဲ့ဒီ Central Valley မှာဖြစ်တဲ့ sorry ဒီ Israel နိုင်ငံရဲ့ Central Israel မှာဖြစ်တဲ့ယေဇရေလခြိုင်ဝန်းဖြစ်တဲ့အာမေဂရုံခြိုင်ဝန်းမှာစစ်ဖြစ်မှာဒါမတူဘူးမရောစေချင်အဒီမှာကြတော့ Iran အဲ့တော့ Iran နဲ့ Israel ရဲ့နှစ်နိုင်ငံရဲ့တင်းမာမှုကြားတယ်မကြာခဏဆိုသလိုစစ်ဖြစ်တော့မလို့စစ်ဖြစ်တော့မလို့ဒီအရာဒီဘေးရန်ကြီး9နှစ်ရဲ့အစမှဖြစ်မဲ့ Peace Treaty မတိုင်ခင်ဖြစ်မဲ့စစ်ပွဲလို့ယုံရတယ်ဒီစစ်ပွဲကဘာလို့ဆိုဗျာဒိအခန်းကြီး sorry ရေတကြီးလား38အခန်းငယ်ဘလောက်မှလဲဆိုရင်အခန်းငယ်10မှာကြာမြင့်စွာကာလလွန်ပြီးမှတင်းဒီအုပ်ချုပ်ရသောအခွင့်ရှိလိမ့်မည်ဓာဘေးနှင့်လွတ်၍
ူအမျိုးမျိုးတွေကနှုတ်တော်ပြီးသားကြာမြင့်စွာစိတ်ညံလျက်နေသောဣဒရီလတောင်တို့အပေါ်သို့တပန်ဆောင်ခဲ့သောပြီးသားတို့ရှိရသောနောင်ကာလ၌တင်သည်စစ်ချီ၍လာလိမ့်မည်။ကြည့်ကြည့်အီရန်ကိုပြောနေတယ်။အီရန်နဲ့တူအဲ့ဒီနိုင်ငံတွေဟာနောင်ကာလဆိုတာ last day လို့ပြောတယ်။နောက်ဆုံးသောကာလမှာဒီနောက်ဆုံးသောကာလသူတို့ကဘာလုပ်လာမလဲ။စစ်ချီ၍လာမယ်။ဘသူတွေရှိ ਉਹ လဲလူအမျိုးမျိုးတွေကနှုတ်တော်ပြီသားအစ္စရေးတွေဟာနိုင်ငံအသီးသီးရတဲ့သူတို့နိုင်ငံကိုပြန်ရောက်လာပြီးနောက်ပိုင်းအတိတ်ဘယ်က1948နဲ့ကျွန်တော်တို့ခစ်ခဲ့ကြားထဲမှာဖြစ်မယ်လို့ပြောတာအဲ့ဆိုကျွန်တော်တို့နဲ့1948ကြားထဲမှာဒီစစ်ပွဲမဖြစ်သေးဘူးအတိတ်ဘယ်ဒီစစ်ပွဲကမကြခင်လာတော့မယ်ဒီမှာပါတွေ့ရတယ်လူအမျိုးမျိုးတွေကနှုတ်ဆောင်တော့ဆိုတာ1986မှာလဲဆိုဗီယက်ယူနီယံကနေပြီးတော့အစ္စရေးတွေပြန်လာကြတယ်အဲ့ဆိုဒီလွန်ခဲ့တဲ့နှစ်20အတွင်းနဲ့ဒီကာလအတွင်းထဲမှာဒီဂျမ်းဖိုက်ထဲကပါတဲ့စစ်ပွဲကဖြစ်လာလိမ့်မယ်အဒီစစ်ပွဲမှာဆက်ကြည့်ကြည့်ပါအဲ့စစ်ပွဲမှာဗာတွေ့ရလဲဆိုလို့ချင်းရင်ဘသူနိုင်လဲဆိုတော့ဒီစစ်ပွဲမှာအစ္စရေးကအနိုင်ရလိမ့်မယ်ဒီစစ်ပွဲမှာဒီစစ်ပွဲမှာ Middle East ထဲမှာသူတို့စစ်ဖြစ်မယ်အစ္စရေးအနိုင်ရမယ်လို့ရေတကြေလ38အရာတွေ့ရတယ်39အရာလည်းတွေ့ရတယ်39ရဲ့အခန်းငယ်8နဲ့9ကိုကျွန်တော်အားလုံးကိုကြည့်စေချင်တယ်8နဲ့9ကိုကြည့်စေချင်တယ်တပန်အရှင်ထာဝရဘုရားမိန့်တော်မူသည်ကအမှုရောက်လေပြီပြေဆုံးလေပြီယခုနေ့ရက်ဒီငါမိတ်မွတ်တော့မိမွန်းနစ်ပြီးတော့နေရဖြစ်အငယ်ကိုကြည့်ပါအရေးကြီးတယ်ဤတရေလာမျိုး၌နေတော်သူတို့သည်ထွက်သွား၍စစ်တိုက်လက်နဲ့ဒိုင်းလွှာလေးမြတ်ဒုတ်လှံများကို9နှစ်လုံးပြီးရှို့ကြမယ်သူတို့ဘာမလုပ်တော့လဲစစ်တိုက်ဆရာမလို့တော့ဘယ်နှစ်နှစ်လဲ7 year အတိတ်ပဲပါလဲရေဒိုင်းရေလာကို29မှာပါတဲ့အတိုင်းပဲဓာတ်တင်းတွင်ဆိုတာ9နှစ် peace treaty ယူမယ်ဒီမှာဘာတွေ့ရပြီလဲ peace treaty 9နှစ်ဒါဆိုဒီစစ်ပွဲသည်အီရန်နဲ့အစ္စရေးတကယ်လို့များဖြစ်ပြီး peace treaty မရှိဘူးဆိုအဲဒီဂျမ်းပိုက်နဲ့မဆိုင်သေးဘူးဟုတ်ပြီနော်မရောစေချင်ဟာတချို့အာဆီယာအီရန်နဲ့အစ္စရေးဖြစ်သွားပြီလေပြောတဲ့အတိုင်းမဖြစ်သွားပါလားအဲ့ဒါမဖြစ်သေးဘူး prophecy အရတော့ဖြစ်လို့ဖြစ်ရမယ်ဒီဂျမ်းပိုက်အီရန်နဲ့အတူအခြားသူတို့ညွန်ပေါင်းအဖွဲ့လို့ခေါ်တဲ့တခြားနိုင်ငံတွေလည်းပါလာမယ်လာတိုက်မယ်အစ္စရေးနိုင်မယ်ပြီးတဲ့ခါမှာသူတို့မရှိမလဲစစ်မတိုက်တော့ဆိုပြီးသူတို့နဲ့အတူတူအဲ့မှာရှိတဲ့နိုင်ငံအများနဲ့အစ္စရေးနဲ့ peace treaty ယူလာလိမ့်မယ်Middle East မှာဒီစစ်ပွဲပြီးတဲ့နောက်မှာ Israel နိုင်ငံနဲ့အတူတခြားနိုင်ငံအများကြီး peace treaty ယူလာလိမ့်မယ်။အဲဒီယူလာပြီးနောက်ပိုင်းမှာဒီမှာသူတို့တီဆောက်ခွင့်ဗိမ္မာန်တော်ဆောက်ခွင့်ပါမေးရလာလိမ့်မယ်။အဲဒီမှာဗိမ္မာန်တော်သူတို့ကအတူတူပူးတွဲရှိနေမယ်။ဒီနေရာမှာသူတို့ဆောက်မယ်။ဆောက်ပြီးတော့3နှစ်ခွဲအလယ်မှာဆောက်တာ3နှစ်ခွဲကြာမယ်လို့မပြောဘူး။ဘယ်နှစ်နေမှာထားဆောက်မလဲဆိုတာမပြောတတ်ဘူး။ဆောက်ရင်တော့မကြဘူးဆိုတာတော့သိရတယ်။ဗိမ္မာန်တော်ဆောက်ပြီးတာနဲ့ Antichrist ကအဲ့နေရာကိုရောက်လာသူနဲ့သူမိစ္ဆာ prophet လည်းပါမယ် false prophet လည်းပါမယ်ဗျာဒိခန်းကြီး73အရာဒီနေရာသူတို့လာကြမယ်လာရင်ဗျာဒိ71အငယ်9အရာဒီမှာသူတို့တသက်ခံ2ပါးရှိမယ် Israel တွေမှာသူတို့ရဲ့ prophet 2ယောက်ရှိမယ်နောက်ဆုံးတော့ Christo ပြန်ကြွားတော့မယ်အကြောင်း Messiah လာတော့မယ်အကြောင်းဒါသူတို့ prophet တွေခေါ်လိမ့်မယ်တကောပြအဲ့ prophet 2ယောက်အသက်ခံရလိမ့်မယ်ပြီးတဲ့ခါမှာ Antichrist က3နှစ်ခွဲကမ္ဘာကိုအုပ်ဆိုးမယ်အဲ့ကာလမှာပဲ3နှစ်ခွဲပြီးတဲ့အဆုံးမှာတော့ Middle East ကိုအရှိပြည်ကနေဘရင်ဆိုတာ China ဖြစ်လောက်တယ်ဘာလို့ဆိုတော့တန်းနေရာရှိသောစစ်တပ်ဗျာဒိခန်းကြီးကိုအငွေ16ဆက်ကွန်18ရတန်းနေရာရှိသောစစ်တပ်အငွေ16လောက်ရောက်ဘာဖြစ်လဲဆိုလို့ရှိရင်တန်းပေါင်းနေရာရှိတဲ့စစ်တပ်ဆိုတာဒါ China ကဖြစ်နိုင်တယ်ဟော China to India လည်းပိုင်ပါနိုင်တယ်အဲ့ဒီကနေပြီးတော့ Middle East ကိုလာမယ်အဲ့မှာ Israel နိုင်ငံရဲ့ Yezri လက်ချိုင်ဝမ်ဖြစ်တဲ့ Army ကရုံချိုင်ဝမ်မှာစစ်ဖြစ်မယ်အဲ့ဒါပြီးရင် Messiah Christ ဟာတန်ရှင်းသူတွေနဲ့အတူပြန်ဆင်းလာပြီးဖြစ်တယ်ဒီမြေကြီးမှာနှစ်တစ်ထောင်ယေရှုပြန်အုပ်ဆိုးမယ်အာမင်အားလုံးပေါ်မှာဖျားရှင်အထူးကောင်းချီးပေးပါစေကျွန်တော်ယုံကြည်တယ်ဒီနေ့ယေရုရှလင်နဲ့အတူယေရုရှလင်ဗိမ္မာန်တော်အကြောင်းတတိယဗိမ္မာန်တော်ကြီးဆောက်မဲ့အကြောင်းတွေကိုအားလုံးပုံမှန်ရှင်းလင်းလင်းပြရလို့ကျွန်တော်ယုံကြည်ပါတယ်တကယ်လို့များတင်ဟာအစအနေနဲ့မနာမထောင်ဖြစ်ဘူးဆိုရင်ကျွန်တော်ယေရုရှလင်နဲ့ပတ်သက်ပြီးတော့အသေးစိတ်ညောင်များစွာကျွန်တော်ရှင်းပြခဲ့ပါတယ်ဒါကြောင့်အားလုံးပဲเนาะပြန်ပြီးတော့ဖတ်ပါပြန်ပြီးနားထောင်ပါခဏခဏပြန်ဖတ်ပါကျင်းပေါင်းများစွာပြန်ဖက်ပါ steady တေချာလုပ်ပါအားလုံးအတွက်ကောင်းကြီးရှိလိမ့်မယ်နောက်ဆုံးသောကာလ prophecy တွေပို့မှုနားလည်ဖို့အတွက်ရောက်တိုင်းကိုတိုက်တွန်းပါတယ်ကောင်းကြီးရပြီလို့ကျွန်တော်ရမယ်လို့အထူးယုံကြည်ပါတယ်တငယ်ချင်းတွေကိုလည်းဝေမျှပေးပါတငယ်ချင်းတွေကိုလည်း share ပေးပါခရစ်တော်ပြန်ကြွားဖို့နှီးပါပြီတကယ်ကိုနောက်ဆုံးသောကာလ prophecy တွေတစ်ပီးတစ်ထပ်တစ်ခုပြီးတစ်ခုပြည့်စုံပြီတစ်ခုပြီးတစ်ခုထပ်ဆင့်တည်ဆောက်ရင်းနဲ့ပြည့်စုံနေပါတယ်အားလုံးပဲဒီကာလမှာခရစ်တော်ပြန်ကြွားမယ့်ကာလမှာမိမိရဲ့အသက်တာကိုအသင့်ပြင်ဆင်ရင်းနဲ့နောက်ဆုံးသောကာလအတွက်ဘဝကိုပြင်ဆင်ရင်းဆောင်ဖို့ဖြစ်ပါတယ်။တစ္ဆာရှိတဲ့ငယ်သားကဲ့သို့နော်ပညာရှိတဲ့သူတို့သမီးကဲ့သို့ကိုယ့်အသက်တာကိုဒီနေ့ဆင်ခြင်ရင်းနဲ့အသက်ရှင်ဖို့ဖြစ်ပါတယ်ဆိုတော့အရောက်တိုင်းအားပေးရင်းနဲ့ကျွန်တော်နှုတ်ကပတ်တော်ဒီနေရာမှာပဲညီကုန်းချုပ်ပါတယ်။အရောက်တိုင်းအသက်တာမှာဖျားရှင်အထူးကောင်းချီးပေးပါစေ။